သာသနာတော်နှစ်2550ခုကိုစားတက္ကရာ1368ခုဥရုခိမန္တနွေဥတုနွေကာလတပေါင်းလပြည့်ကျော်4ရက်တပေါင်းလပြည့်ကျော်2ရက်2009ခုနှစ်3လပိုင်းမတ်လ4ရက်နေ့တနင်္ဂနွေနေ့နတ်တွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောင်ဝန်းချောင်းကြီးရွာမဒုဒ္ဒဇေတဝန်တော်ရာဆေကိနာဓမ္မအကြောင်းတည်းကြီးအတွင်ဆင်ရင်ကျင့်ပါတဲ့တရားစက္ကံပေါ့ညညာအိတ်သုံးရက်ယောဂီတွေအတွက်အတိတရားတို့ကိုဟောပေးတာပါဟောပေးတဲ့ပုဂ္ဂိုလ်ကတော့အတိတရားတို့အောင်ဟောပေးရမှာအဲ့ဒီအတိတရားကိုအသုံးချဖို့ကတော့ဒါယောဂီတွေကအသုံးချပေါ့လေကိုယ့်အတိတရားကိုအသုံးချတာကိုကျင့်တယ်လို့ခေါ်တာပါအတိတရားကိုအသုံးချတာကိုကျင့်တယ်လို့ခေါ်ပါတယ်။အရင်တုန်းကလူကောင်းကြီးကိုပဲအသုံးချခဲ့တာ။အတိတရားမရှိဘူးရှိတဲ့အတိတရားကိုလည်းအသုံးမချဘူးချွတ်ချပြန်တော့လည်းပဲရှိတဲ့အတိတရားကိုအသုံးချပြန်တော့လည်းနိဗ္ဗာန်ရောက်အောင်အသုံးချတာမဟုတ်ဘူး။တရားကျင့်နေဆိုတာနားလည်စေချင်တာကအတိတရားကိုအသုံးချတာပါပဲ။ခဏခေါ်မဲ့တရားကိုနာမည်ပေးရင်တော့စွဲခြင်းဟာစွဲရည်ပါတယ်လားဖြစ်ခြင်းဟာဖြစ်သွားခြင်းဟာသွားလာခြင်းဟာနေလာခြင်းဟမ်ယုံခြင်းဟာယုံခဏပါလေစွဲခြင်းဟာစွဲခြင်းဟာစွဲရည်ဆိုတာတစ်ခုခုစွဲထားရင်တခုကိုဆွဲထားရင်တခုကိုဆွဲထားရင်တခုကိုကင်ထားရင်လက်ထဲမှာတခုကိုကင်ထားရင်မရဘူးလားရလားရတယ်ပုထုဇဉ်တတ္တဝါလည်းဆွဲတာပဲအရိယတ္ပုဂ္ဂိုလ်တွေလည်းဆွဲတာပဲဆွဲတာဘာกว่าတည်းလို့မေးတခုခုလိုချင်လို့ဆွဲယူဆွဲထားလိုက်ပြီလက်ထဲမှာကင်ထားလိုက်ပြီဆိုကိုယ့်လက်ထဲမှာကင်နေဟာကိုရပြီကိုယ့်လက်ထဲကပစ္စည်းဝတ္ထုကိုရပြီကိုယ့်လက်ထဲမှာရထားတဲ့ပစ္စည်းဝတ္ထုဟာဓာတ်ထက်ကောင်းတာရှိသေးရင်ဓာတ်ကိုဆွဲထားရင်ဓာတ်ထက်ကောင်းတာမရဟုတ်တယ်နော်ဓာတ်ထက်ကောင်းတာမရဓာတ်အကောင်းဆုံးဆိုရင်တော့ဒါကိုဆွဲထိုင်မကောင်းတာကိုယ့်လက်ထက်ရောက်เสียမရှိဘူးအရိယာပုဂ္ဂိုလ်တွေကအဲ့ဒါနိဗ္ဗာန်ကိုလက်စွပ်လက်ကင်ပြုထားတယ်မဉ္ဇဉ်ဖူဉ္ဇဉ်ကိုဆွဲထားတယ်ဟောတုနာတုပရိသတ်တွေကပုထုဇဉ်တွေဆိုတော့ဆွဲတာတော့ရှိမှာပေါ့နော်ကိုယ်ဆွဲတာအကောင်းဆုံးဖြစ်မလားဟမ်ကိုယ်ဆွဲတာအကောင်းဆုံးဖြစ်ပလားမဖြစ်သေးဘူးမဖြစ်သေးဘူးအဲ့တော့သိစီကျင်တာကတော့ဆွဲတဲ့အကျင့်ကတော့ဒီတရားဆိုတာကနေနှလုံးသွင်းရင်ဆိုရင်ဟုတ်တယ်နှလုံးသွင်းဟိုတနေ့ကပြောခဲ့တယ်လို့ပဲနှလုံးသွင်းဆိုတာရှိတယ်ဘာဖြစ်ဖြစ်နှလုံးသွင်းနေကောင်းတဲ့ဓာတ်နဲ့နှလုံးသွင်းနေမကောင်းတဲ့ဓာတ်နဲ့နှလုံးသွင်းနေဒီလိုလေးကွာကွာသွားတာဟာမှတ်ထားတယ်မှတ်ထားတယ်ကောင်းတာကိုမှတ်ထားတယ်မကောင်းတာကိုမှတ်ထားတယ်ဒီလိုလေးကွာသွားတာအခုလည်းပဲဆွဲတယ်ဆွဲတယ်ဆိုတော့ဓာတ်ချက်ကောင်းတာမရှိတော့အောင်ဆွဲတာသမတနိယမလို့ခေါ်တယ်သောတပန်တဂရကအနာဂံယဟန္တာအရိယပုဂ္ဂိုလ်တွေကမြဲသွားပြီဆွဲသွားပြီပုထုဇဉ်တွေလည်းဆွဲထားတယ်ပုထုဇဉ်တွေဆွဲဆုပ်ထားတာကသူ့ထက်ကောင်းတာတွေအများကြီးရိပ်ရှိရတာနဲ့သူ့လက်ထဲဟာကိုသူကောင်းတယ်ထင်တာသူ့ထက်ထဲရှိတဲ့ဟာကိုကောင်းတယ်ထင်တာဆွဲထားတော့ဆွဲကြတယ်စိတ်ရှိတဲ့တတ္တဝါတိုင်းဆွဲတယ်ကောင်းတာကိုဆွဲတာနဲ့မကောင်းတာကိုဆွဲတာကွာတယ်ပုထုဇဉ်တွေဆွဲတာကတော့မကောင်းတာဆွဲတာများတယ်ဘာလို့မကောင်းတာဆွဲတာများလဲဆိုတော့သူ့လက်ထဲသူ့လက်ဆွဲထားတာထက်ကောင်းတာတွေရှိရတာ ਨੇ ဒါကြီးပဲသူကဆွဲနေတာခုပြောတဲ့အတိပဲနားလည်လားမနေရနားလည်ပါလေဒီလူတွေကအကုန်နားလည်တာဒီလောက်ကတော့နားလည်ပါကိုဘာဆွဲတယ်လေကြည်ကိုဆွဲတာကောင်းလားမကောင်းလားကြည်မင်းကွက်ကူတော့ကောင်းတယ်ထင်တာပဲအော်မင်းကတရားအထုတ်ကြလားငါနိုင်ခွဲလောက်ဟုတ်တယ်နော်ပ
ဖះရှိခိုးကြလားတရားတရားဥသိမ်းဥတိုင်ပေးသေးလားဟမ်ဥတိုင်ပေးကိုယ့်ကိုရှိခိုးကြတာကိုယ့်ကိုရှိခိုးတော့တရားဖះရှိခိုးနဲ့ရှိခိုးတာလားကိုယ်ရထားတဲ့ဖះရှိခိုးနဲ့ရှိခိုးတာလားကိုယ်ရထားတဲ့ဖះရှိခိုးနဲ့အတာဓုအဲ့ဒါဆိုတာဓုကိုယ်ရထားတဲ့ဖះရှိခိုးနဲ့ရှိခိုးပါရိတ်တာတစ်ခုသွားကြည့်ကိုရထားတဲ့ဘုရားရှိခိုးမဟုတ်ဘူးသူရိတ်တာဘုရားရှိခိုးလိုက်ဆိုတာကောင်းမလို့လို့မဆိုတာကောင်းမလို့လို့ဒီဘုရားရှိခိုးကြီးပဲကြည့်ရအောင်မလို့လို့ ਨੇ ဘုရားရှိခိုးအစ်စ်ပြောင်းလာတဲ့ဒုက္ခရောက်တာဟုတ်လားအစင်းတို့ကျေးဇူးတော်ရှင်ဓမ္မတုတ္တဆရာတော်ဘုရားကြီးကဒီဘုရားရှိခိုးရေးခဲ့တာအဓိကကတော့ပြင်းမမြင့်သူပုဂ္ဂိုလ်အများတို့အားအဲ့ဒါလေးပါခြင်းတာဒါပေမဲ့အစင်းတို့ကဒီဘုရားရှိခိုးကိုရတယ်ဒီဖျားရှိခိုးကိုမစွဲဘူးဒီဖျားရှိခိုးနဲ့ရှိခိုးမှကုသိုလ်ရမှာလားတခြားဖျားရှိခိုးနဲ့ရောမရဘူးလားခုယောဂီအသည့်တွေရှိတာဒီမှာရောက်လာတော့ဟာဖျားရှိခိုးကလားဒိုးနဲ့လည်းမတူပါဘူးဒုက္ခပါပဲလိုက်ဆိုကောင်းမလားကြည့်ရကောင်းမလားဆိုတော့အဲ့ဒါနဲ့တင်တရားမရဘူးအဲ့ဒါနဲ့တင်တရားမရဘူးဖျားရှိခိုးကြောင့်လားကိုကြည့်ကြည့်ကြည့်ကိုမှဘယ်တော့ခက်ခဲတာလို့ဥစဉ်တို့လေကိုဟာကိုတောင်မဟိုဘယ်လိုခေါ်မငါတောင်စိတ်မှန်သေးရလားလို့ခါလေးတွတ်တွတ်ကြည့်တယ်ကလေးတွေကိုဘယ်လိုတအားချင်မှမသိဘူးကလေးလူငယ်တွေဟိုအရင်တော့ကကလေးတွေကိုချစ်တရားစခန်းဖွင့်လေချစ်လေတရားစခန်းဖွင့်လေချစ်လေအဲ့တတ်တဲ့ကိုပို့ချစ်လာတယ်ဘယ်လောက်ထိဖြစ်လာတုံးဆိုတော့ကိုစိတ်ထဲမှာဒီတိုင်းနေနေလေအေးအေးဆေးဆေးကိုဟာကိုနေတဲ့အချိန်မှာဘယ်အိမ်ကဘယ်သားကိုဘယ်အမေကဘယ်လိုရိုက်နေလဲအခုလေးမှပေါ်တယ်စိတ်ထဲမှာဘယ်သမီးကိုဘယ်အမေကဘယ်လိုဆွဲလိန်နေလဲအခုပေါ်တယ်ဘသူကဘသူဆူနေတယ်ပေါ်တယ်ဘလူကြီးဖြစ်လာမှမသိကိုလဲကလေးတွေပေါ်မေတ္တာရှိတဲ့အားဟိုများလာလို့နဲ့တူပါတယ်အရင်တော့ကထက်ကိုပို့ပြီးတော့အဲ့ဒါကြီးကစစ်စစ်ဟိုဘလူခေါ်မလဲစီရီယပ်ဖြစ်တယ်ခေါ်မလားဘလူကြီးကိုဖြစ်လာမှမသိခုန်ရဲ့လိုင်ကူထဲမှာဟိုဟိုဝေယဝဆလုပ်တဲ့သားတွေចောင်းသားတွေလာတာကိုသူ့တာဝန်ရှိတဲ့အရာရှိတယောက်ကဒါနာရေးရနဲ့တူပါတယ်ဆိုဟိတ်ကောင်လေးဒီလာဘသူပါနဲ့မခံနိုင်သူ့လန်ခေါ်တယ်လာပေါင်းกว่าလို့ငါသားတွေကိုမင်းအဲ့လိုကြီးမအော်ပါနဲ့လို့ယူယူပြောလေမရဘူးဖေဟာတဲ့ဘလို့မပြောမရမရတော့မှကိုသားတွေကိုပြောလိုက်သားတို့မှတ်ထားလို့အဲ့လူကြီးကြည့်လို့ဒီလောက်လူတွေကြားတဲ့အော်နဲ့ရှက်စရာကြီးလို့လူတွေကြားတဲ့လောက်အော်နဲ့အော်ကြီးဖြစ်ကျင်နေกว่าတော့သားတို့အဲ့လိုအော်တာကြိုက်လာဆိုမကြိုက်ဘူးဖုံနဲ့မကြိုက်ရင်သားတို့မအော်နဲ့လို့သားတို့အသက်ကြီးလာရင်မအော်နဲ့လို့ဒါပေမဲ့သူတို့ကွာစိတ်မဆိုးပါနဲ့လို့သနာပါလို့များသောအားဖြင့်လူတွေကသူမိမမနိုင်ရင်ကျန်တဲ့လူတွေလက်ရမ်းတာအဲ့တိုင်သူကြောင်းကိုကပါပြောလိုက်ရသေးတယ်ကလေးတွေထင်ဘလို့မှမခံနိုင်ဘူးခုကိုစိတ်ကဘလို့ဖြစ်လာလဲမသိဘူးကလေးတွေနဲ့မဟုတ်ဘူးဟိုစိတ်တော့ဟိုဘွာမလုံးနဲ့နော်ဒီဖုံကြီးကကလေးဖုံကြီးကလေးကြီးပဲလေလောက်နေတယ်လူကြီးတွေစီနဲ့စိတ်ရောက်တယ်ဟိုမှာလိုင်ကူထဲမှာသာထိုင်နေရတယ်ဒီကယောဂီတွေဒီကယောဂီတွေဆိုဘလောက်ထိဖြစ်တော့တယ်ဒီမှာယောဂီအသည့်တွေဖျားရှိခိုးကဩဃာတဩဃာတဩဃာတကာယကံဝစီကံလောက်ခါကြတဲ့ကာယဝစီမတော့ဘာလုံးဆိုအဲ့ဒီမှာနေစိတ်ကထုံးသွားပြီအဲ့ဒီမှာနေစိတ်ကပင်မန်းသွားပြီအဲ့ဒီမှာနေစိတ်ကရှုပ်သွားပြီအလောက်ထိခယူးဆိုင်ပါတယ်ယောဂီတွေဟုတ်လားပလင်မော်ထိုင်မှခယူးဆိုင်တယ်မထင်ပါနဲ့အဲ့လောက်ဒီခယူးဆိုင်ပါနဲ့ဒီဖျားရှိခိုးရရင်ဒီဖျားရှိခိုးရှိခိုးဟိုဖျားရှိခိုးရရင်ဟိုဖျားရှိခိုးရှိခိုးဘလို့မှအစွဲမထားနိုင်ပါဘူးအစွဲထားတာဘလို့ပင်မနဲ့အောင်မိတယ်ကျေးဇူးတော်ရှင်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးကဒီဖျားရှိခိုးကိုရေးခဲ့တယ်ကိုပရိသတ်တဲ့အတွက်ကိုရေးတာဒါမဲ့အများထောင်တောင်းတရားနာတဲ့ပရိသတ်တွေအများထောင်တောင်းဟိုတရားစကားဖွင့်ထားတယ်ဆိုရင်တော့ဒီဟာပဲဆိုရတာအခုဒီယောဂီနဲ့ဒီပရိသတ်ကြတော့ဥစဉ်တို့ဖြစ်စီခြင်းတာကမနက်ကလူလေးဖြစ်စီခြင်းတာကိုယ့်ကိုဘုရားရှိခိုးတာတချို့ဆိုကြောက်နေမှာပေါ့ဘုန်းကြီးကသူဘုရားရှိခိုးနဲ့မရှိခိုးရင်စိတ်ပဲဆိုးမလားလို့ဘုန်းကြီးဆိုတာစိတ်ဆိုးတဲ့အမျိုးမှမဟုတ်တာဒေါသဖြစ်တာလောက်ရှိတာဘုရားရှိခိုးပါတအားလေးတယ်နော်တချို့ဆိုရင်ဘုရားတော်မရှိခိုးဘူးတဲ့သူတွေတပုံကြီးပါနဲ့တရားစခန်းနေမှာအဲ့တော့ဘုရားရှိခိုးလည်းဒီမှာမစွဲပါဘူးစွဲခြင်းဟာစွဲဆိုတဲ့အထဲမှာမကောင်းတာကိုမစွဲခြင်းဘူးကောင်းတာကိုစွဲခြင်းလေဆိုဒီဘုရားရှိခိုးကကောင်းလားဆိုဒုက္ခသူကောင်းတာပဲသူထက်ကောင်းတာလည်းရှိမှာက
ေဇူရရှင်ဆရာတော်ဘုရားကြီးများအမိန့်ရှိခဲ့တယ်။ဟိုးရှိတုန်းကပကံခက်ကစပြီးတော့ဟိုးညောင်ညံအင်းဝသကိုင်းယရဏဘုံခက်တိဘုရားရှိခိုးကတမျိုးတည်းလာခဲ့တယ်။နောက်ပိုင်းကျတော့ဘုရားရှိခိုးတွေယရဏဘုံခက်နောက်ပိုင်းနေနောက်ပိုင်းနေကျတော့ဘုရားရှိခိုးတွေဟိုးကတပားတလို့လေးဒါလေးတော့မကောင်းဘူးဒါလေးတော့ကောင်းတယ်ဒါလေးတော့ထဲအောင်မယ်ပြင်းရင်ပြင်းနဲ့ဘုရားရှိခိုးတွေအကုန်လုံးပွတ်စာကျဲကုန်တာအဲ့ဒီမှာနေကိုမရတဲ့ဘုရားရှိခိုးနဲ့သူများရှိခိုးနေအဲ့ဒီအချိန်မှာကုသိုလ်ဖြစ်မဖြစ်စဉ်းစားဟုတ်လားကိုမရတဲ့ဘုရားရှိခိုးလိုက်မဆူပြင်းရင်ကို့မှာကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လားအဲ့ဒီအချိန်မှာကိုစိတ်ဘယ်လိုခံစားရသလဲငယ်ကလေးကကိုခံစားခဲ့ရတယ်လို့ယောဂီတွေကလည်းကိုကဟိုကလေးတွေပေါ်တယ်လို့မျိုးအဲ့လိုမျိုးအမြဲနှလုံးသွင်းတော့ခံစားရမှာပဲကဲမနေ့ကအဲ့ဒီဘုရားရှိခိုးမရတဲ့အထုံးကြီးအခက်ကြီးဟို operating ခေါ်တာပေါ့လေ pressure ကြီးရှိသေးလားကိုရှိရရတာလေးနဲ့ကိုရှိခိုးပေါ့နောက်ဆုံးကုန်ကုန်မရဘူးကဲဥချပါဖြစ်လို့ဟုတ်လားဗုဒ္ဓဘာသာဝင်သူတော်စင်မို့လို့မိယိုးဖန်လာဘုရားရှိခိုးကတော့ရတဲ့လူကြီးပါပဲမရတော့လို့ဘာဖြစ်လို့ဘုရားလေးစားကြည်ညိုရင်ပြီးတာပဲဆိုတာမျိုးအဲ့ကြတော့လေဥစ္စေကိနာကြီးပေါ့ပေါ့ကြီးပြောတယ်ဖြစ်အောင်ပါစကလုံးသုံးရတာအများကြီးအရေးကြီးတယ်တရားရဖို့နော်ဟုတ်ကဲ့ဘူးပါတယ်ဟုတ်ကဲ့ဘူးပါတယ်ဟေးမိသားစုတွေညညကြကတော်ဝဲလောက်ကြဟေးဘာကတော်ဝဲလဲဆိုတော့မိသားစုတွေစီပြီးတော့စုပြီးတော့ဟေးည9နာရီဖြစ်7နာရီဖြစ်9နာရီဖြစ်စားတော့ပြီးအေးအေးဆေးဆေးမအိတ်ခင်အိယံဝင်မိသားစုတွေစုပြီးတော့ကတော်ကြမိသားစုကတော်ဝဲဆိုတာအဲ့ဒါမပြောသေးအောင်သီးမပါဘဲနဲ့အဲ့လိုမျိုးအိမ်တိုင်းအိမ်တိုင်းမိသားစုကတော်ဝဲလေးလောက်ကြဆိုတော့မိသားစုကတော်ဝဲလောက်ရင်တော့ဩဃာတာဩဃာတာတခုခုနဲ့ဘုရားရှိခိုးရမှာပေါ့အဲ့ဒါကတော့မိသားစုတွေညီညွတ်ပြီးတော့ကုသိုလ်ဖြစ်အောင်လို့လေ့ကျင့်တဲ့သဘောအဲ့ဒါလိုမျိုးကြတော့ဘုရားရှိခိုးညီရင်ပိုကောင်းတာပေါ့အခုဒီမှာကဘာအစွဲမှမထားစီခြင်းနဲ့နေရဒီအချိန်ဒီအချိန်နေကလေးတွေကြရင်တော့သင်ရမှာပေါ့ဩဃာတာဩဃာတာကာယဝစီအကုန်ညီအောင်ကလေးတွေ1400ဆိုတော့လူကြီးတွေကြတော့အဲ့ဒါကစပြီးတော့မစွဲပါနဲ့ဆရာတော်ဘုရားကြီးရဲ့ဓမ္မတုဒ္ဒဆရာတော်ဘုရားကြီးရဲ့ဘုရားရှိခိုးဖြတ်တာမဟုတ်ဘူးကိုရှိခိုးရင်ဒါနဲ့ရှိခိုးမယ်မရတဲ့လူမရှိခိုးနဲ့မရတဲ့လူဒါနဲ့မရှိခိုးလို့စူးစရာလဲမလိုဘူးမိသားစုကတော့ပဲအိမ်မှာညညသားတွေသမီးတွေနဲ့မိဘတွေနဲ့အဖိုးအဖွားတွေနဲ့ထိုင်စုကတော့ရင်မိသားစုကတော့ပဲလောက်ကြဆိုရင်ညီညာညာပေါ့ခုပြောတာနားလေတယ်နော်ပြောဘူးပါလေမိသားစုကတော့ပဲလဲလောက်ကြမိသားစုထမင်းဝိုင်းလဲလောက်ကြမိသားစုထမင်းဝိုင်းလောက်ကြဆိုတော့အိမ်မှာဆိုရင်တော့အမေရဲ့အဖေရဲ့သူ့လည်းကိုမတွေ့ကိုလည်းသူ့မတွေ့သားတွေသမီးတွေနဲ့မိဘနဲ့မတွေ့တော့အရွယ်လေးရောက်လာတာနဲ့မဖြစ်တဲ့ပြဿနာတွေဖြစ်တာစိတ်ကောက်တာတို့စိတ်ဆိုးတာတို့တယောက်နဲ့တယောက်စကားများတာတို့ဟိုစကားမပြောတော့တာတို့ဖြစ်ကုန်ရင်မိသားစုထမင်းဝိုင်းလောက်ကြဖြစ်နိုင်ရင်တနေ့ကိုတစ်ချိန်ပေါ့ညဖြစ်ဖြစ်မနေ့ဖြစ်ဖြစ်ထမင်းတူတူစုစားတဲ့အလုပ်လောက်ကြအဲ့ဒါမှမတက်နိုင်ရင်တော့တပတ်ကိုတစ်ရက်ပေါ့မိသားစုမျက်နှာချင်းတိုင်းမစားမနေရလောက်ကြတနေ့တခါရရင်ရမရရင်တပတ်ကိုတရက်တပတ်ကိုတခါပေါ့တပတ်ကိုတခါမှမရရင်တစ်လကိုတခါတစ်လတခါမှမရရင်တစ်နှစ်မှလုံမနေကြပါနဲ့တော့အဲ့လိုလေမိသားစုလေးအဖေရအမေရသားတွေသမီးတွေရစုစုစည်းစည်းများလုံရင်အဲ့ဒီမိသားစုဘာပြဿနာမှာမရှိတော့ပို့ပြီးတော့ချစ်ချစ်ခင်ခင်စည်းစည်းလုံးလုံးဖြစ်ဖို့ဟုတ်တယ်မလားအခုဒီမှာယောဂီတွေလာကြတော့တရားနဲ့တယောက်တဲ့လားမတဲ့ဘူးလားချစ်ချစ်ခင်ခင်စည်းစည်းလုံးလုံးရှိလားမိသားစုထမင်းဝိုင်းလောက်အောင်မလားဒီမှလေဦးဇင်းတို့ကိုယ်တိုင်တရားတကယ်အလုံးလုံးလာတော့တရားစခန်းဝင်လာတော့တကယ်အလုံးလုံးတယ်ပဲပြောပါလို့ကိုကရောက်နေပြီကိုဆုံးကိုစကိုဟာကိုလှုပ်လိုက်ချင်တာဒါပေမဲ့ဘေးရန်ခတ်သိမ်းရွတ်ဖို့စောင့်မအောင်ဆိုတာကြီးကိုကကိုစိတ်ထဲမှာတော်တော်အကုသို့ဖြစ်တယ်တော်တော်စိတ်ထဲမှာတင်းနေတယ်ဒီမှာတော့ဒီကပိယကတော့အဲ့လိုပြောရင်သူကျင့်တတ်ချင်မှကျင့်တတ်မှာမကျင့်တတ်လည်းနေကိုကအစွဲလွတ်စေချင်လို့ပြောတာဆရာတော်ဘုရားကြီးရဲ့ထုံနှင်းစင်လာကိုဖြတ်တာမဟုတ်ဘူးကိုသာကိုဆိုခြင်းဆိုမင်းတကယ်တရားအခုလိုလားအထုတ်တဲ့သူတွေကြတော့ကဲမင်းမဖြစ်ကိုဟာကိုကိုဟာကိုအတိလေးနဲ့လောဘဒေါသမောဟမဖြစ်အောင်စားရရဲ့အဲ့ဒါကြီးဆိုဖို့စောင့်ရတာရဲ့ gain တွက်ကြည့်မကွာဘူးလားကွာလားဘာဖြစ်လာလဲဆိုတော့သူကစောရောက်ပြီးစောင့်နေရတယ်ကိုကနောက်ကျပြီးမှသွားမယ်အမလီနောက်ကျလာတဲ့လူတွေကိုမျက်စောင်းထိုးတာတွေရောဘာတွေရောရှုပ်ချက်ခတ်ကုန်အဲ့ဒီဟန်လှုပ်လိုက်တဲ့အတွက်ဘာအကျိုးရှိမှလဲ
ကိုယ့်ကိုတည်သွားပြီကိုယ့်ကိုမေတ္တာပို့ပြီးစားဖို့အရေးကြီးတာပဲဒီအရွယ်တွေဟာကလေးတွေကိုဒုက္ကိုင်ပြီးတော့ဟေ့ဒါလှုပ်လို့ပြောစရာအရွယ်မဟုတ်တော့ဘူးဒါအကင်ရမယ်အရွယ်အရေးကြီးတာကစားတဲ့တောက်တဲ့အခါမှာအလူရှင်တွေကုသိုလ်ရှင်တွေကိုမေတ္တာထတတ္တဝါတွေမေတ္တာထဗုဒ္ဓံတို့တတိပွားဒီအလုပ်လုပ်နေပြီးတာရွတ်တယ်ဆိုတာကဆိုခြင်းဆိုမဆိုခြင်းမိသားစုထမင်းဝိုင်းသဘောမျိုးစိတ်ဝန်းကွဲတဲ့သူတွေကြတော့ထမင်းတူတူစားပါအခုဒီမှာကတော့ဖြစ်နိုင်ရင်စားကျင်တဲ့အချိန်သွားစား။ဘုရားဝတ်စာတွေပြောထားပြီးသားပဲ။စားကျင်တဲ့အချိန်သွားစား။ကိုမကျွေးနိုင်ရင်ပိတ်လိုက်။ဟောစားကျင်တဲ့အချိန်သွားစားလို့ပြောလိုက်တယ်နဲ့ဘုရားဝတ်စာတွေကတွန့်သွားတယ်။ဟိုလေတရားနဲ့တရားမတူဘူး။အစင်းတို့ဒီမှာဖြစ်စီခြင်းနာကတရားစခန်းမှာတခုခုကြီးလောက်ရမှာမို့လို့တခုခုကြီးလောက်ရမှာမို့လို့စိတ်ကျဉ်ချက်တာမျိုးကြီးမဖြစ်စီခြင်း။ဟုတ်လား။ကုန်သွားပြီလေဖះရှိခိုးတာတောင်မှဒီကဖះရှိခိုးနဲ့ရှိခိုးရမှမို့လို့စိတ်ကျဉ်ကျက်တာမျိုးကြီးမဖြစ်စီခြင်းဘူးဒီထဲကအကြောင်းတခါလေးကိုပဲစောစောကပြောသေးတယ်တပည့်တော်တို့ဒီရောက်စားဒီဖះရှိခိုးကြီးကဘာကြီးမှလည်းမသိဘူးလေခိုင်အဲ့တော့ကိုသူများတွေလိုရှိခိုးခြင်းတော့ဘာလို့ရသေးတာလဲကြည့်ရသေးတာလဲဒီမှာကြည့်ချိန်လည်းမရှိဘူးဟုတ်တယ်မလားအဲ့ဒါကြောင့်မို့တော့ဘုံကြီးလည်းစိတ်မစိုးဘူးဘာမှမဖြစ်နေနေကြတယ်လို့ကိုရှိခိုးတတ်တယ်လို့ရှိခိုးသုံးလဲစားခြင်းတို့လို့စားမနေ့ကဖះရှိခိုးတာအဆင်မပြေဘူးလားနေ့လေရောသုံးဘေးရန်ခတ်သိမ်းဆိုဦးမလားစားထဲမလားဟမ်ဟမ်ကိုယ့်ကိုဆင်ခြင်မိစားလိုက်ဟုတ်ပြီနော်နေ့လေဘာမှဆိုနုံမွင့်စောင့်နေရတာကွာနော်ဒီမှာဘယ်အဲ့ဒီမှာရုပ်ရုပ်နန်းနန်းဘာတွေညာတွေဘာမှမမှတ်ဘူးဒီကောင်မတွေမလာသေးဘူးလားမလို့အဲ့ဒီသဘောကခဏနောက်ကြအမလီတချို့ကရှိအဲ့ဒီတကားဒီဝိုင်းကိုကသူတို့အိမ်များအောင်းမိနေတာမသူအကြောင်းကိုခုတိမလာဘူးသူတို့ကြီးပဲနောက်ကြဩမောင်ဟုတ်လားအလကန်းနေအကုသူတွေများနေတာအမလီတို့ကသိတာလေအဲ့ဆုံးသားကြောင်းသူတို့မရှိတော့တယ်နော်စားပြီးတဲ့သူမရှိတော့ဘူးနေ့လေတစ်ချိန်များဝင်ရဝဆတ်တွေတွားကြည့်လို့ဝင်ရင်းကိုယောဂီတွေစီကဖြစ်ထားတဲ့အကုသူအချိန်ကြီးအဲ့မှာကြံနေတယ်ဘုရားခတ်သိငိမ့်တော်မူသောမြတ်စွာဘုရားကုသူရှင်အလုံးတို့ဘုရားခတ်သိဆိုလို့လားဆိုတာအဲ့ချိန်ဘာမြတ်တာမှမပါဘူးဘာမြတ်တာမှမပါဘူးသူကစိုးစိုးစောင့်နေလို့မကျင်တဲ့အချိန်တွေကပဲများနေတာလေဟုတ်လားဟုတ်လားအဲ့လိုလားတော့ရောက်တာနဲ့ဆွဲခြင်းနဲ့လူဆွဲစားခြင်းနဲ့လူစားစောင့်ခြင်းနဲ့လူစောင့်ကိုယ်သဘောနဲ့ကိုယ်နော်ဆွဲတယ်ဆိုတာနှစ်မျိုးရှိပါတယ်လောကသဘောသတ်မှတ်ထားတာကိုအမီအဖီသားသမီးငါဦးငါအိမ်တို့ခေါ်တာပြောတာဟာလောကတတ်မှတ်ချက်မလို့ခေါ်ပြောတာအဲ့လိုခေါ်ပြောနေတိုင်းစွဲတယ်လို့ပြောလို့မရဘူးမရဘူးဟုတ်လားငါเจ้าငါကံငါဦးငါအိမ်ငါတိုက်ငါတန်ငါအလုပ်ငါတော့အာစသည်အဖြစ်အဲ့လိုမျိုးလောကသမုဒိသစ္စာအနေနဲ့ပြောကြဆိုကြတာကိုအစွဲလို့မခေါ်ပါဘူးအစွဲကိုမခေါ်ပါဘူသမုဒိသစ္စာအနေနဲ့ပြောတဲ့အပြောမျိုးသူများကြားနိုင်တဲ့သူများမြင်နိုင်တဲ့ဟာမျိုးကအစွဲမဟုတ်ပါဘူး။သူများမမြင်မဲနဲ့ကိုယ်စိတ်ထဲမှာကိုတုတ်နှောင်တယ်လို့အခြေခံနေရတာမှပါလေအစွဲ။တုတ်နှောင်တယ်လို့အခြေခံနေရတာမှအစွဲ။ဒီဖျားရှိခိုးရသွားပြီဆိုပြန်တော့လည်းပဲဟိုအရင်ဖျားရှိခိုးတွေဒီဖျားရှိခိုးတွေခေါင်းထဲမှာမရှိဘူး။မရှိတော့ဒီဖျားရှိခိုးဆိုလည်းရှိခိုးလိုက်ရုံပဲဟိုဖျားရှိခိုးဆိုလည်းရှိခိုးလိုက်ရုံပဲအဲ့ဒါဆိုအစွဲရှိအောင်မလား။အော်ဒီလိုလို့ပေါ့မရှိချင်းဖះရှိခိုး10မျိုးလောက်ရှာကြက်တာပေါ့တခါရှိခိုးရင်လည်းဖះရှိခိုး1မျိုးနဲ့မရှိခိုးနဲ့10မျိုးနဲ့ရှိခိုးပေါ့ဆရာတော်ကြီးတပါးဖះရှိခိုးထွင်လို့တနင်္ဂနွေလုံးကြော်ကြားခဲ့တဲ့ဆရာတော်ဖះကြီးတပါးကဖះရှိခိုးအစ်စ်ထွင်လိုက်လို့တန်ခတ်ပရိသတ်လူပညာရှိပရိသတ်တွေကအဲကဲ့ရခံရတယ်ကဲ့ရခံရတယ်ဘုဇင်းတို့သီးခြား1မျိုးမထွင်ချင်ပါဘူးမထွင်ချင်ပါဘူးကိုလုံးလိုက်တဲ့အလုတ်ဟာသူများအတွက်ကောင်းကျိုးရလားမရလားကုသိုလ်ရလားမရလားစိတ်ပင်ပန်းဆင်းရဲမှုဖြစ်လားမဖြစ်လားအမြဲတည်ထားတာလောကသဘောနဲ့ခေါ်နေပြောနေတာတွေကတော့ဒါအစွဲမဟုတ်ဘူးသမုဒိသစ္စာသမုဒိပညာအနေနဲ့တော့ဘာလို့ကလဲပြောနေရတာပဲဖះရှင်ကိုယ်တော်မြတ်ကြီးလည်းပြောတာပဲအပြောအဆိုအခေါ်အဝေါ်အားလုံးဖះရှင်ကိုယ်တော်မြတ်ကြီးလည်းပြောတယ်ယဟန္တာတွေလည်းပြောတယ်ပုထုဇဉ်တွေလည်းပြောတယ်ဒါပေမဲ့ပုထုဇဉ်တွေရဲ့စိတ်ကြတော့ဘာရှိနော်အစွဲရှိအရိယပုဂ္ဂိုလ်တွေရဲ့စိတ်ကြတော့အစွဲမရှိတော့ဘူးလွတ်သွားတာဘာအစွဲလွတ်သွားတာလဲလို့မင်းရင်ဟေးစိတ်ဆိုတာသွားခြင်းရသွားတယ်အ
อายุสุดาลาจิยาลาเรสิบเอ็ดปีอายุไม่ผิดผิดจริงอ่ะผิดดีเอ็ดดากูมาไม่ยงจริงเลยยงจริงยงจริงอ่ะกูยงจริงอ่ะยงเนี่ยขาดจ้ะเนาะฮีอายุลีกองมังอาศัยกองไหมมีอะไรลีกองมังอาศัยฉันทำไหมจะอะไรลีกองมังอาศัยฉันทำไหมมีอะไรจะอะไรสายอะไรที่อะไรมาอาศัยฉันทำไหมลูกสวยจีสวยเด็ดดูดีกันเลยสิทำไหมเข้าใจไหมล่ะประชาชนที่ฟังลุงสีดานี่มันสีดานี่เป็นยาชันดาประชาชนที่ฟังนี่สีดานี่มันสีดานี่เป็นยาละสีชันดาฮะนักขุดงโอ้โหเดี๋ยวลูกสาวยังอดีตแบบเบี้ยวเลยนักขุดงนู้นเป็นยามาสีมีชันดาอุ้ยประชาชนสีเดียฮอบบี้เนาะประชาชนมันสีบุนักขุดงเป็นยามาสีมีชันดานักขุดงสีชันดาอุ้ยเบี้ยวประชาชนสีดำไม่สีดำยิ่งมันจะสีเลยกูต้องเนี่ยต้องทำไหมไม่สีเลยไปกูรู้เรื่องเช่นกูต้องเนี่ยต้องทำไหมไอ้ลูกกูต้องเนี่ยถ้าต้องรู้ยามไปส่วนสีดำเยอะไปรู้ด้วยไปรู้เข้าใจมั้งล่ะแล้วเช่นตอนเสียมันรู้กูต้องรู้ไม่ต้องเองกูรู้ต้องไม่ต้องเองสูยานี่ยังไงประชาชนสีดำไม่สีดำดีกว่าจะอะไรล่ะไม่จะเอาประชาชนสีบุไม่สีบุยี่จีดันละต้องบุไม่ต้องบุยี่จีดันละอ๋อเอ๊ะสีดำสวยอะไรต้องน่ะสวยตัวละอาจจะพูดต้องสวยเลยขอละเอาล่ะตัวชูชีเดี๋ยวต้องยังยังบีอ่อนเลยตัวชูจะเราชี้ยังยังบีอ่อนเพราะฉะนั้นบ้านแม่มาสายเราเดี๋ยวก็อุ้งเท่าไรกี่ลิก็คือเสียสวยจะได้ไหมพี่สิองศาสวยเดี๋ยวดูสวยเดี๋ยวต้องยังได้กูอเมริกาตัวชูสุกอืมเฮ้ยงานเปลี่ยนตัวมาลูกเฮียยาบีอ่อนเลยดิทุกคนนี่บีอ่อนนะเท่านี้ตั้งใจรู้ดีละมันโลกมันทุกคนเนี่ยดูสิบีได้ไหมไอ้มันนายกก็รู้นี่จ้าเลยนายกก็รู้เนี่ยสูนายกก็รู้สิงห์ก็ปีลูที่ยกก็ต้องยังนั่งต้องไหมที่ยกก็ไม่ต้องยังเลยต้องทำไหมไอ้ราชินีนี่จ้าเหรอเอาละเออสิสวยเลยสุดละไอ้ดาวไปกูเลิกชินะกูเลิกนี่จ้าเลยภาษาเท่าไรจียาทาเลยจีนนี่เลยสวยนี่เลยโลกมันได้ยาไปทำบุญสิ่งของได้ยุสุขได้กูต้องเนี่ยต้องเนี่ยเลยได้ยูจีนเนี่ยนี่เลยได้ยูสวยเนี่ยดูรู้เนี่ยเราจีนเนี่ยเราก็มากูต้องเนี่ยต้องเนี่ยเราเก่านะเขาไม่ชอบเราเลยกูสิ่งดีสวยละไอ้ตาบ้าไปไอ้เรามีสวยนะจ้ะเราข้อวันเนี่ยบ้ามามาใช่หนอกูไอ้ตัวสวยเนี่ยดูว่าภาษาสีมาเก่าไม่เทียมบีสวยเนี่ยดูว่าภาษาไม่ใช่นี่รู้ไม่ได้หรอกกูต้องเสียสิ่งใดต้องรู้ยามาก้าวไม่ถึงท่าเรือดูฮะกูต้องยินเนี่ยเช่นมาต้องกูไม่ยาบุสวยนี่ลูกมันจะดูสวยสุดาเลทเฮสุดท้ายสวยสุดาบาเบพี่บีกูสวยจริงสวยบีสุดท้ายแต่เขาเปลี่ยนสุดท้ายจีนนั่นด่างานเนี่ยนี่ลูกมันจะด่ามีอะไรนี่อยากเห็นเนาะเอาละสิ่งการตะคุกูสวยท่าสิ่งก็ตะคุกุสวยท่าเลยด่านนี่เอริสวยท่าเลยสิ่งก็คุลุคุลุพี่นี่รอดาเว้ยพี่นี่รอดาโหอเมียส่งพี่เด็ดในแม่นุอเมียส่งพี่เด็ดแม่เนี่ยพูนยานุสวยรำอยู่ว่าคุลุคุลุไม่พี่คุลุคุลุจะตีรำไม่ดีสิ่งเท่านั้นตะคุกุสวยด่านลูกมาด่ายามาด่านลูกมาด่ายามาดิลูเนียมาเก้าเนลูสวยท่าเองคุลุคุลุพี่เด็ดตีละคุลุคุลุจะตีละตีเลยเนาะอ่ะมูมูคุลุคุลุคุลุสระลูกไม่ใช่ระบุตัวเนื้อทายาขัดคุลุคุลุสระเนื้อทายาขัดหูมีสีเดียวหูอ่ะมูเลี้ยวหูน้ำมีหูจาร้อถ้าเรียลูเรียตีหัวมาผีบุเลยอันนี้อุบมาจาร้อตีเจมาตีมาเทนชาเจมาเชนเทนชามาคุลุคุลุลีพี่ด่าลีอุเทนชาจะเปลี่ยนยูเรียดูยินยูเรียดูยินดีเท่ากองเลยใจโกรธติงใจด้วยดูยินดีสิละจีบอีนี่ดาวเอ๊ะอเมริกาตัวนั้นไม่มีส่งช่วยวาดูบาดูยาดูปีธาดาบอลีไอ้ดูนี่ดีปีไหมต้องยังเล่าหนึ่งมาคุยซะดูนี่ละกันปีไหมต้องยังเล่าหนึ่งมาคุยซะถ้าอย่างเบธามาเลยสุดไอ้ยาเอาท่าไอ้ยาเอาท่าบีไอ้ที่บอกไอ้ยังพลุนี่มันเลยฮะไอ้ละคุลุคุลุไปกูสวยท่าหัวตาสวยจริงลงลูสวยนี่ยาดากูว่ากูเข้าไปดูกล้องหน้าบีเซนจ้าบีเอาไม่เนี่ยดาไอ้ที่ดูยันที่จ้าเอายาบีไอ้ยาดาเดปูสูเดสวยดาเข้าใจมั้งล่ะกูสวยราจะไอ้มาบีอะไรไปดิสิล่ะ
啊？是的，木啦。不善来衰了，是必须有啥来衰了，是没好啊来衰没，厉害来衰，把衰了都说，老宋过六千年，过六千年，六个衰的因果也没表。好的，这些个不善没得，这些个东西啥没得，这些个老老啥没得，不善没得都也，东西啥没得都也，老老啥没得都也，不如我不错。啊，阿龙说的，没得往后的呀，六级六高的说的。啊，老古衰了，我被高内听的家的喏，好啦，不善我衰了，来被中央的就熬药你啦。东京呢衰你了来中央的，就熬药你啦，啊老衰你了来呗，好了，中央的就熬药那赔么啦？啊，赔么啦？碰你赔不赔么啦？我不赔么啦？衰了，衰了。所以他们说清楚所以他们说的高年听楚所以他好的吗所以他说的呢所以清楚所以他高年听楚所以他高年听楚所以他好好我是给他一定要好高年的意思我说妙比过的样子好我们好也没读这样没压着没保妙好了，股票那都不好了。阿们哩，有些个人伊在养好讲来哒，有些个人伊在养好讲来哒。啊，这伢子个都不会，那不会多么会好来哒。但你零啊，超不得用好了呗。对面那小兵突然地在龙背那，我阿妈才龙老死的呢。哦，其实啊，多路得路，啊个出家路好路嘛，好呗。个人我个背个啊，开那路。地六级六年慢慢地的，好的木啦，别跟我开那路，这路好的表达哦，地下他妈是多黑，地月嘛地铺子那里也红的黑，地下他妈是多黑，地下他妈这里是世界黑，哎，哎，路没有跟那个西门比路好呢，那个古道路这路高呢路天呀，古干表个如果啊，这路不里头的苗子呢，表哪个着，哪场呢都厉害，古不里头皮肤的都厉害的。古这样好路不里头撇的啦，古不里头撇路这样哪场哪啦？咱们古也不路听哪啦哩？俺好路古呗，俺不里头路听哩啦，好啦。古古都讲木六开家中啊，古不里头撇开不路个古好啦，哪场啦？不管等到哪个古那羊皮铺的路所以呢，西南好几波差龙也欧美。对前年的身上几呢，有些个那叫没表嘛没，都没叫没表。古好了，讲了古不里得批的了，古不里得批了，古好了，我讲了表达了。啊，库嘛古不里得批的么？应该念把路开他嘞。古不里得批的，地铁嘛古不里得嘛，后来路把路行嘞，把你小伙你们都拿来么来把屋子都开用嘛。古不里得批开路个古好了，讲了表达。他们古车哪样嘞？古好了，讲了古呗，古不里得就批哪里车哪？俺老多么阿乌地的。啊，人家你表哥路过那送个布路，他妈把路打嘞，别人送那，人家我哥哥就没有，哥没给的，都追了，没让的啥给的，这屋那都接触干接触在西路，啊，可过好了，我都来看的，他帮帮的呢，好啦，啊，人家哥干讲个路，啊，可都周边你呢都来看的啦，哥的干那么讲个无所谓，周边你呢，那么看不，好啦。刚我个对你蛇龙古龙老皮来没？这龙老多差头。蛇龙么？一大爷，这龙么？一大爷，为啥得打？啊？别这龙么？都怕吐嘛？都么哩？哎，不有人读读过？别这龙么？龙年的嘞？妈妈，妈妈么？把人地给啥么？比武？俺给俺给么？先么呀？故意故意先嘛呀嘛？故意笑笑么多麻烦呢？么哩？啊，公龙啊，公没信，没下午说到，哪公啊？好了，俺那抽烟的到了。路里一台三三机，过不里头的过是干哪趟的说？过道路了，人家送比过干高矮路了。好的么啦？这天嘛，下午你爬的么啦？过那嘛路哪里歪呢？过道路了。哎呀，有哎呀，有，突然地，这龙皮，这龙，这龙皮，这龙。
ကတိမောကမအိတော်ဒုံရင်သိဖို့မအိတော်လာစင်စားစင်စားအဲ့ဒါဆက်ဦးစိတ်ကနေသိတယ်တခါတလေအမလေးကိုကကတိမောပက်လက်လန်ပြီးတော့အိတ်သူတို့ကတော့ဒီအမလေးနွေးအောင်ဆိုပြီးဘာလေးဆိုလဲလာလုတ်ပြီးတယ်ပါပါလေးလာလုတ်ပြီးတယ်ကိုကအဲ့ဒါကြီးဆွဲထုတ်ချင်တယ်သူအဲ့ဒါရှိတယ်ပဲကိုကကလေးတွေစဉ်းစားနေကလေးတွေဘာလုတ်ပေးရမလဲဆိုအကဒုံရင်သိတွေကရောက်နေတာကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်လို့ခေါ်ပါတယ်ကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်လို့ခေါ်ပါတယ်အကျိုးပေးကောင်းတာဟာကံကောင်းငယ်လို့အကျိုးပေးမကောင်းတာဟာကံဆိုးငယ်လို့ကံကောင်းရင်အကျိုးပေးကောင်းမယ်ကံမကောင်းရင်အကျိုးပေးမကောင်းဘူးအဲ့ဒါဉာဏ်ပါကိုယ်စွဲထားတာလွတ်ဖို့အတွက်ဉာဏ်ကပဲလွတ်ပေးနိုင်ပါလေဉာဏ်ကပဲလွတ်အောင်လုပ်ပေးနိုင်ပါလေကြံတဲ့သတိကလွတ်အောင်လုပ်မပေးနိုင်ဘူးကြံတဲ့သဒ္ဒါတရားကလည်းလွတ်အောင်လုပ်မပေးပါဘူးလုပ်မပေးနိုင်ပါဘူးဘသူကပဲစွဲတာကြီးကျွတ်အောင်လုပ်ပေးတာလဲဆိုရင်ညာငဲ့ပဲလုတ်ပေးတာကိုဘာဆွဲထားတယ်လဲဆိုတော့ဟေးတရားနာပရိသတ်တွေကိုဥစ္စေကနာမဆွဲဘူးကိုနာကဒကာဒကမတွေကိုလည်းမဆွဲဘူးဒါမြင့်အဆွဲလွတ်ပလားဆိုတော့မဟုတ်ဘူးအဲ့လိုကြီးတွေဒကာဒကမကောင်းကောင်းတွေနဲ့ပရိသတ်တွေအများကြီးနဲ့ကိုကဘာဖြစ်နေတာလဲကြည်နဲ့နေတာကြီးကဆွဲနေတာကြည်နဲ့နေတာကဆွဲနေရကနေပြီးတော့ဟေးငါတော်လို့ငါတက်လို့ငါအပြောကောင်းလို့ငါဘလို့လုတ်လို့အမလီအဲ့လိုမျိုးအဲ့လိုမျိုးဖြစ်လာပြီဆိုရင်တော့သွားပြီပြောခဲ့ပြီးသားပါကိုနဲ့ကုသိုလ်ပြုဘက်ပြုဖို့မို့လို့ဟေ့ကိုပြောတာပါလေလက်ခံတာကိုနဲ့ကုသိုလ်ပြုဖို့ပြုဘက်မို့လို့ကိုစီမံတဲ့အလုပ်ကြီးကိုနာခံတာကိုပြုဖို့ကိုနဲ့ကုသိုလ်တွေပြုဖို့ပြုဘက်မို့လို့ကိုကုသိုလ်သူတို့ဘောကျေးဇူးများခဲ့ဘူးလို့ကိုကုသိုလ်ရှိလို့ကိုပဲကိုတိုက်တဲ့ဗာမီတုံနဲ့အိတ်တာဟုတ်လားအိတ်တာကိုကံမပိုင်ဗာမီတုံဆယ်လုံးတိုက်တော့မအိတ်တဲ့လူတွေတဘုံကြီးဟုတ်တယ်မလားဗာမီတုံလေးတချမ်းတိုက်လဲအိတ်တာပဲကိုကူးလို့ကိုကူးလို့ကိုကူးတာတော်လို့ယောဂပျောက်တာမဟုတ်ဘူးကိုကံတွေကကောင်းလို့ဟုတ်လားဒီမှာတတ်တိရှိရင်လေအဲယုံဝန်တန်းတွေလည်းပါမယ်ကုမ္ပဏီတွေလည်းပါမယ်ကိုအောင်လက်ငယ်သားတွေကိုပြောစကားနားထောင်နေဆိုရင်လေကိုမဟုတ်တရုပ်လုပ်ကြည့်စမ်းနားထောင်မလားအကျိုးပေးမကောင်းတော့ဘူးလေဟုတ်လားကိုကူတိုင်းပျောက်တယ်ဆိုပြီးတော့ကိုမဟုတ်တရုပ်လုပ်ကြည့်သမ်းပျောက်အောင်မလားမပျောက်တော့ဘူးကိုတော်လို့မဟုတ်ဘူးအဲ့မဟုတ်တရုပ်လုပ်တာနဲ့ဟုတ်တရုပ်လုပ်တာနဲ့ကွာသွားတာကောင်းတာလုပ်တာနဲ့မကောင်းတာလုပ်တာနဲ့ကွာသွားတာအဲ့ဒါလေးပဲကွာသွားတာနံပါတ်1အနေနဲ့ဘာအစွဲချို့ရမှာလဲဆိုတော့ငါတော်လာပြီတက်လာပြီငါဟုတ်လာပြီဆိုတာမျိုးဥစိတ်ကိန်းနာကိုတိုင်းကိုကိုကိုပြန်ချွတ်ပါတယ်ဘာနဲ့ချုပ်ရတာလဲကမ္မတက္ကတာတမာဒိဋ္ဌိညာကမ္မတက္ကတာတမာဒိဋ္ဌိညာဆိုတာပထမအခြေခံပြောရင်တော့ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်အခုကောင်းတာဖြစ်နေသမျှငါတော်လို့တက်လို့မဟုတ်ဘူးကောင်းတဲ့ကံကြောင့်ကောင်းတဲ့ကံကြောင့်ဒါပဲကောင်းတဲ့ကံကြောင့်အဲ့ဒီကတဆင်သွားလိုက်လို့ရှိရင်ဟေးကောင်းတာကကောင်းချိုးပေးတယ်မကောင်းတာကမကောင်းချိုးပေးတယ်သိရန်ကနေပြီးတော့ကောင်းတဲ့ကုသိုလ်ကံတာလေးငါနဲ့ဆိုင်တယ်မကောင်းတဲ့အကုသိုလ်ငါနဲ့မဆိုင်ကမ္မတက္ကတာကိုပိုင်ဥစ္စာကံဒီကုသိုလ်ကံပဲငါကုသိုလ်ပဲလုပ်ဖို့အရေးကြီးတယ်ကုသိုလ်ပဲလုပ်ဖို့အရေးကြီးတယ်ဆိုတော့တိငါတော်လို့တက်လို့ကနေပြီးတော့ပထမပရိသတ်ကိုဆွဲတယ်ဒုတိယငါတော်တယ်တက်တယ်ဆိုပြီးတော့ဆွဲတယ်ပရိသတ်ဆွဲတာကိုလွတ်အောင်လုပ်ပြီးမယ်ငါတော်တယ်တက်တယ်ဆိုတာကြီးကိုဆွဲနေတယ်ငါတော်တယ်တက်တယ်ဆိုတာကြီးကိုဆွဲရန်ကနေပြီးတော့နောက်တစ်ဆင့်အစွဲလွတ်အောင်မလုပ်လိုက်မှဆိုတော့ဟီးငါတော်လို့တက်လို့မဟုတ်ပါပဲကုသိုလ်ငါတော်လို့တက်လို့မဟုတ်ဘူးကုသိုလ်ကံငါတော်လို့တက်လို့မဟုတ်ဘူးကောင်းတဲ့အလုပ်လုပ်လို့အဲ့တော့စောစောကလက်ထဲဆုပ်ထားတဲ့ပရိသတ်ကြီးရဲ့စောစောကလက်ထဲဆုပ်ထားတဲ့ငါတော်လို့တက်လို့ဆိုတာကြီးရဲ့လွတ်မသွားဘူးလားလွတ်သွားလားဗာလေးကင်ထားလေကုသိုလ်ကုသိုလ်ပဲကင်ထားလေကောင်းအောင်ပဲလုပ်တော့တယ်ဟေးပရိသတ်နဲရံများတဲ့နဲ့မဆိုင်ဘူးတရားဟောတဲ့ဘုံကြီးကုသိုလ်ပဲကိုနန်းကတကားတကမတွေကောင်းတယ်မကောင်းတယ်နဲ့မဆိုင်ဘူးပါလေကုသိုလ်ပဲကိုပရိသတ်တွေကအစဉ်ပြေတာမပြေတာနဲ့မဆိုင်ဘူးပါလေကုသိုလ်ပဲကိုတပည့်ဝန်ထမ်းတွေကကိုနဲ့မဆိုင်ဟိုဝန်ထမ်းတွေအချိုးကျတာမကျတာနဲ့မဆိုင်ဘူးဘာပဲကြိုင်တော့လဲကုသိုလ်ပဲကြိုင်တော့တယ်လူနာများတာနေတာနဲ့မဆိုင်တော့ဘူးဗာလေကုသိုလ်ပဲကြိုင်တော့တယ်စွဲတော့စွဲသွားတယ်နော်ခုပြောတာရှင်းလားမလို့စွဲခြင်းဟာစွဲခြင်းဟာစွဲပရိသတ်စွဲမလားငါတော်တယ်စွဲမလားကုသိုလ်စွဲမလားအဲ့ဒါကိုတရားအထုတ်တဲ့ခေါ်ပါတယ်အဲ့တော့တရားအထုတ်တယ်ခေါ်ပါလေ။ဘာဆွဲရမှာလဲ။ကုသိုလ်ဆွဲရမှာ
အဲ့ဒါကိုတရားအထုတ်တဲ့ခေါ်ပါတယ်။ဘုရားပြိတ္တကိုဆွဲဘူးတဲ့လူတွေပါမှာပါ။တပည့်လက်သားတွေကိုဆွဲဘူးတဲ့လူတွေပါမှာပါ။ငါတော်တယ်တက်တယ်ဆိုပြီးဆွဲဘူးတဲ့လူတွေပါမှာပါ။ဟေ့ကုသိုလ်သာဆွဲလိုက်ရင်ကျန်တဲ့အဆွဲတွေလူတခုပဲကင်လို့ရတာကိုစိတ်ကဟုတ်တယ်မလား။ကုသိုလ်သာဆွဲလိုက်ရင်ကျန်တာတွေပါဖြစ်သွားမလဲ။လွတ်သွားမှာအကုန်လုံးဆွဲလို့တော့မရဘူးနော်။ပြိတ္တဆွဲတဲ့အခါမှာကုသိုလ်မပါဘူးမှတ်ပါ။ငါတော်ပြီးတက်ပြီးဆိုတဲ့အခါမှာကုသိုလ်မပါဘူးမပါခုပြောတာရှင်းလားမသိဘူးငါမလုံနိုင်တယ်လို့ဘာလို့ညာလို့ဒီမရှိတော့ဘူးဘာလေးပဲဆွဲကုသိုလ်ကုသိုလ်ဆိုတော့ဗုဒ္ဓဘာသာဝင်တွေပြောနားလည်တာပေါ့ဘေးဘာသာတွေဘယ်နားလည်မှာဟေ့ကောင်းတဲ့အလုပ်ပဲဆွဲတော့တယ်ကောင်းတဲ့အပြောပဲဆွဲတော့တယ်ကောင်းတဲ့စိတ်ကူးပဲဆွဲတော့တယ်ပရိသတ်လည်းမငဲတော့ဘူးကိုကိုကိုလည်းမငဲတော့ဘူးဘာပဲဆွဲလာတော့တာကောင်းတဲ့အလုပ်ပဲဆွဲလာတော့တယ်ကောင်းတဲ့အလုပ်ပရိသတ်များတာကိုဆွဲတော့ကပရိသတ်မများရင်ကိုစိတ်ထက်ခုလုခုလုငါတော်တယ်တက်တယ်ဆွဲတော့ကကိုအမရိကိုကညံ့သွားရင်ကိုဟာကိုဗာလဲခုလုခုလုအခုကုသိုလ်ကောင်းတဲ့အလုပ်လုပ်ဖို့ပြောဖို့ကြံဖို့ဆွဲတဲ့အခါကျရင်ကုသိုလ်အလုပ်မလုပ်ရရင်ကိုခုလုခုလုဖြစ်လာတယ်တဘောမောက်လားမသိဘူးအဲ့ဒါတရားအထုတ်တာပဲခတ်တယ်ခတ်ပါတယ်နော်ဟောရံပြောရတာဟောရပြောရတာဟောရပြောရတဲ့ဘုံကြီးတဲ့နားထောင်ဝင်တဲ့လူတွေပုတ်ခက်တယ်ဟောတဲ့ဘုံကြီးကသူဟောကျင်ရင်ဟောထည့်သွားရတယ်နားထောင်တဲ့သူတွေကြတော့လေကိုကြိုက်တာပဲနားထောင်ရမလို့ကိုမကြိုက်တာပဲနားထောင်ရမလို့ကိုနဲ့ကြိုက်တာပဲနားထောင်ရမလို့ကိုနားလေတာပဲနားထောင်ရမလို့နားမလေတာပဲနားထောင်နားလေလေမလေလေနားထောင်နေရတဲ့ယောဂီတွေရှိမှာပဲရှိရှိလားအဲ့လိုမျိုးရှိလားဟောတဲ့သူရဲ့နားထောင်တဲ့သူရဲ့ဘယ်သူကပုတ်ခက်လဲဟဲ့အမေနှစ်ဖက်စလုံးနဲ့အမေပြောလိုက်စမ်းမနားထောင်တဲ့သူကခက်တယ်လို့အမလီသူတို့ပြောချင်ပြီးမပြောရဲဘူးနားထောင်တဲ့သူကခက်တယ်နားထောင်တဲ့သူကခက်တယ်ပြောတဲ့ဟောတဲ့ထဲမှာကိုကဘယ်ဟာလေးလိုက်ယူရမှန်းကိုမသိဘူးရှင်အခုတော့သိပြီကျန်တဲ့တခြားတွေစွဲထားတာလीဟုတ်တယ်မလားငါလူတွေငါမရှိရင်မရဘူးအမလီငါကတော်တာငါကတက်တာဆိုတာအခုဘာလေးပဲစွဲထားတာကောင်းတဲ့အလုပ်ပဲဆွဲသွားတယ်သူတော်ကောင်းဆိုတာကောင်းတဲ့အလုပ်ကိုဆွဲသွားပြီတဲ့ကောင်းတဲ့အလုပ်မလုပ်ရရင်ခုလုခုလုတဲ့သူတော်ကောင်းဆိုတာကောင်းတဲ့အပြောတွေဆွဲသွားပြီတဲ့ကောင်းတဲ့အပြောတွေမပြောရရင်ကိုခုလုခုလုဖြစ်တာလေသူတော်ကောင်းဆိုတာကောင်းတာတွေစိတ်ကူးနေရတယ်စိတ်မကူးရရင်ကိုခုလုခုလုဖြစ်တာဒီလူတွေအိမ်မနေတော့အမလေးအေးဆေးသေးနေလားခုလုခုလုဖြစ်လားခုလုခုလုဘာအတွက်ခုလုခုလုဖြစ်တာငါနာဘယ်သူမှမလာကြဘူးငါအသက်ကြီးမှငါကိုပြစ်ထားတယ်အမလီငယ်တုန်းကစိတ်နဲ့မြတွေးလိုက်ခြင်းနဲ့ဘာမှမဟုတ်ဘူးအရွယ်လေးရောက်လာတာနဲ့ဟောအဲ့ဒါလည်းခုလုခုလုပဲနော်ရှင်းလားခုပြောတာရှင်းလားဘာဆွဲရမှာလဲကုသိုလ်ဆွဲရမှာကုသိုလ်ဆွဲရမှာကုသိုလ်ဆွဲပြီတဲ့ကုသိုလ်ကိုဆွဲတဲ့အခါကျတော့ကြည်စမ်းကုသိုလ်ဆွဲတဲ့အဆွဲလေးဟာခိုင်မလားဆိုတော့မလီဒီဘုံကြီးဟောတဲ့တရားသာနာရလို့ကတော့ကုသိုလ်ဖြစ်တယ်။အဲ့ဒီဘုံကြီးဟောတဲ့တရားတော့ငါတို့နဲ့မရပါဘူး။ဘယ်နားထောင်နေရတာကအကုသိုလ်တည်းများ။ခေဘုံကြီးတရားဟောတာချင်းတူတူကိုဟုတ်လားကုသိုလ်များစီတဲ့ဘုံကြီးရဲ့အကုသိုလ်များစီတဲ့ဘုံကြီးရဲ့ဘယ်နှမျိုးရှိ။ဘယ်ကနှမျိုးကမှတော့ကောက်ကိုဖြစ်ကြတာကြီးရော။ဘယ်နှဘုံကြီးကပဲအကုသိုလ်များစီတဲ့ဘုံကြီးတော့ကိုယ့်အကူဖြစ်ကြတာမြတ်အောင်မလေးဟောအဲ့ဒီကြတာမှာကို့မှာညံမပါတဲ့ကုသိုလ်ကိုစွဲတာရှိတယ်ညံပါတဲ့ကုသိုလ်ကိုစွဲတာရှိညံမပါတဲ့ကုသိုလ်ကိုကြတော့ဟိုဟာလှုပ်လိုက်ရမှကုသိုလ်ဖြစ်မယ်ထင်တာဒီဟာပြောလိုက်ရမှကုသိုလ်ဖြစ်လိုက်ဖြစ်မယ်ထင်တာဒီဟာစဉ်းစားလိုက်မှကုသိုလ်ဖြစ်မယ်ထင်တာညံမပါတော့ညံပါတဲ့သူကြတော့ဟိုဟာလှုပ်လှုပ်ဒီဟာလှုပ်လှုပ်ဘာဖြစ်ပြီတော့ကုသိုလ်ဖြစ်ပြီးညံပါတော့ဟိုဟာပြောပြောဒီဟာပြောပြောကုသိုလ်ဖြစ်ပြီးဟိုဟာပြောပြောဒီဟာပြောပြောဆိုလို့နားလည်အောင်ပြောမယ်ထာဂရဆရာအကြီးပြောတာတော့ဒါသဘောကျလဲပါ့မယ်တန်ဖတ်ပလာပဝါစာတဲ့ရှိတယ်မို့လားဝစီဒုစရိုက်ပါတယ်နီမဟုတ်တရုပ်လေးလျှောက်ပြောတာအဲ့ဒါကိုထာဂရဆရာကြီးကတန်ဖတ်ပလာပဝါစာဝစီဒုစရိုက်ဖြစ်ရန်ကနေဝစီသူစရိုက်ဖြစ်အောင်ဘလို့သင်ပေးထားလဲဆိုတော့ပြောချင်ရပြောကွာတဲ့ဟိုပါဠိရတော့အဲ့လိုပြောချင်ရပြောကွာပဲဟုတ်မလဲလေအကုန်ကောက်ပြီးတော့အတိတ်ပဲချုံပြသီရာဒီဝီကိုဓတ္တဂီရီကခိုးတော့ဘသူကတားလဲ
ဟမ်ယာမနဲ့လက္ခဏာမလားဘယ်သူကဓာတာလဲယာမနဲ့လက္ခဏာဓာတယ်အဲ့ဒီအကြောင်းလေးပြောချင်တာပြောတဲ့အဲ့ဒါလေးပြောနေတော့တန်ဖတ်ပလာဖြစ်ချင်နေတဲ့ပိန်ဖြင်းတဲ့စကားဘာမှအကျိုးမရှိတဲ့စကားဖြစ်စီဖြစ်တဲ့သဘောရှိတယ်တဲ့ဒုစရိုက်ဖြစ်နိုင်တယ်တဲ့အဲ့နဲ့ဒုစရိုက်ဖြစ်နိုင်တယ်ဒုစရိုက်မဖြစ်အောင်ဘာလုပ်လိုက်ရမလဲဆိုနောက်ပိုင်းကျတော့ဒီယာမတို့လက္ခဏာတို့သီတာဒီဝီတို့ဓတ္တဂီရီတို့လည်းသီတာပါပဲกว่าလေးထည့်ပြောတယ်ဟုတ်လားစကားတွေပြောကျင်တာပြောပြီးကြတော့ဘာထည့်ပြောမလဲသီတာပါပဲထည့်ပြောလိုက်ရင်တန်ဖတ်ပလာပါမဖြစ်တော့ဘူးဝစီဒုစရိုက်လည်းမဖြစ်တော့ဘူးဒီလိုလုပ်ဖို့တော့ပြောကြဖို့ဆေးရုံပါနော်ဘသူကဘယ်လိုပြောမှာပြောကြဖို့ကုမ္ပဏီပါရောပြောကြဖို့အလုပ်ထဲမှာရောဟေးပြောချင်ရပြောပြောပြီးရင်ဒီလူလဲကောင်းနေအမလေးသူတို့တင်ပြတာနည်းနည်းတင်ပြရင်ပြဿနာတက်မှာပြည့်စုံအောင်တင်ပြမှရမယ်ဟေးယာမတို့လက္ခဏာတို့သီတာဒီဝီတို့လည်းအကုန်သီတာပါပဲကွာလို့တန်ဝေကရတဲ့စိတ်ကလေးနဲ့ပြောရမှာမကြည်နဲ့တဲ့စိတ်မကြည်နဲ့တဲ့စိတ်နဲ့ဒလတော်အပေါက်ဆိုးတဲ့ဆရာကြီးသိမှာပါပဲကွာဟိုအဲ့လိုပြောတော့ပိုဆိုးတယ်ဒီတရားတရားဆိုတော့စုံအောင်ဟောမှာနော်တို့ကြစုံအောင်မဟောရင်လေတို့ငယ်တုန်းကလိုပဲဟိုဟိုစောစောပြောတယ်လို့ဟိုဟိုနေ့ကပြောမနေ့ကပြောခဲ့တယ်လို့ဟိုဦးလေးလေးအဖိုးအဖိုးလေးသိမှာပါပဲကွာအဲ့ဒါမကြည်နဲ့တဲ့ဒေါသနဲ့အဲ့ဒါတမတ်ပလာဖြစ်တယ်哦ညံပါတဲ့ကုသိုလ်များကြတော့ဒါလုတ်လေကုသိုလ်ဖြစ်တယ်ဟိုကလုတ်လေကုသိုလ်ဖြစ်တယ်ဒါပြောလေကုသိုလ်ဖြစ်တယ်ဟိုကပြောလေကုသိုလ်ဖြစ်တယ်ဒါစဉ်းစားလေကုသိုလ်ဖြစ်တယ်ဟိုကစဉ်းစားလေကုသိုလ်ဖြစ်တယ်ဘလောက်ထိများအစွဲလွတ်သွားလဲဆိုရင်ကုသိုလ်လုတ်တာချင်းတူတူအရင်တုန်းကတော့ဒါလုတ်မှကုသိုလ်ဖြစ်မယ်ဟိုကလုတ်ရင်တော့ကုမဖြစ်ဘူးလို့ထင်နေတာဒီဟာပဲငါလုတ်မယ်ဟိုကမလုတ်ဘူးအလူမာဟိတိုက်ပုတ်အင်ကြီးနဲ့ခေါင်းပေါင်းနဲ့ပဲငါအဲ့ခန်တဲ့နေရာနေမယ်ပြီးစတုံးကြီးနဲ့ပဝါစုံချပြီးအဲ့ခန်တဲ့နေရာမှာပဲငါနေမယ်မိဖို့ချောင်းနဲ့ပကံဆေးတဲ့နေရာငါမနေဘူးလို့အလုတ်ရွေးတဲ့ကုသိုလ်မျိုးတွေတပုံကြီးရှင်းတာမသိဘူးကုသိုလ်ကုသိုလ်ကိုတော့မှလीညံနေလွန်အာကြီးတော့ဒီအလုတ်ကြမ်းမှငါကုသိုလ်ဖြစ်မယ်ဟိုအလုတ်နဲ့တော့ငါနဲ့မဖြစ်ပါဘူးလို့လုတ်ကိုယ်တော်စွဲနေတယ်ကုသိုလ်အလုတ်ကိုယ်တော်စွဲနေတယ်လှူတာကုသိုလ်လားသီလစောင့်တာကုသိုလ်လားတမထကုသိုလ်လားဝိပဿနာကုသိုလ်လားဝေယဝဆကုသိုလ်လားလူကြီးသူမယူသေးတာကုသိုလ်လားဘယ်ဟာကကုသိုလ်လဲလို့မင်းအကုန်လုံးဟာကုသိုလ်ပဲဘယ်အလုတ်တော့ငါလုတ်နိုင်တယ်ဘယ်အလုတ်တော့ငါမလုတ်နိုင်ဘူးလို့ကုသိုလ်ကိုစွဲရကနေကုသိုလ်ဖြစ်မဲ့အလုတ်တွေကိုဘာဖြစ်လဲစွဲလာတယ်မလွတ်သေးဘူးနော်မလွတ်သေးဘူးနော်စွဲခြင်းဟာဆွဲတာပဲဒီเจ้าမှာကတော့အလူခံထိုင်ကုန်ထိုင်နေသူကလည်းပဲပကံဝင်စီးရင်စီးမှာမိဖို့တဲ့ဝင်ချင်ချက်မှာပဲသပွဲထိုးခြင်းထိုးမှာပဲသပွဲထိုးတဲ့သူကလည်းအလူခံနေရာကိုဝင်ထိုင်ရင်ထိုင်မှာပဲကုသိုလ်ရဖို့ဆိုရင်ဒီမှာကတော့အလုတ်ကိုဆွဲစရာကိုမရှိဘူးဟေးပကံစီးတဲ့သူကလည်းပကံစီးနေရကနေအလူခံနေရာကိုမထိုင်ဘူးနဲ့ထိုင်ပါလားအဲ့ဒါမှငွေစင်းကွာရောအလုတ်လောကသဘောကတော့ကိုလုံနေကြအလုတ်ကိုသမုဒိသစ္စာအနေနဲ့ကိုကျွမ်းကျင်တာကိုလုံဒါပေမဲ့ဒီအလုတ်လုံမှကုသိုလ်ရမယ်လို့တော့မစွဲနေသဘောပေါက်လားမသိဘူးကိုကျွမ်းကျင်တာကိုတက်ကျွမ်းတာကိုနိုင်တာကိုအဲဒါလိုမျိုးကိုလုံတဲ့အလုတ်ကတော့ကိုနဲ့ကိုခန္ဓာနဲ့ကိုလုံတဲ့ခန္ဓာလုံနေကြခန္ဓာကိုလုံဒါပေမဲ့စွဲတော့မစွဲနဲ့ဟေးဒီပဆံအလုခံနေတဲ့သူကလည်းဟေးသဘွဲမကြအောင်ဆိုရင် तू ဘာလုပ်ရမှာလဲမားရမှာပေါ့ဒါ तू မားနိုင်နေပြီဒီလောက်ကတော့မားနိုင်နေပြီအဲ့ဒါလိုမျိုးလူတွေဟာကုသိုလ်ကိုစွရင်စွရင်ကနေပြီးတော့ဘာထက်စွဲလာလဲဆိုတော့ကုသိုလ်လုတ်တဲ့အလုတ်တွေပေါ်မှာပြန်ပြီးတော့စွဲလာပြန်နေဒီလုတ်ကုသိုလ်တော့လုတ်မယ်ဟိုလုတ်ကုသိုလ်တော့မလုတ်ဘူးလို့ဖြစ်တာဦးဇင်းတို့လေအဲ့ဒါလေတော့တိုက်တိုက်တွန်းတွန်းပြောချင်ပါတယ်ဦးဇင်းတို့လေကုသိုလ်မှန်သမျှအကုန်လုတ်ပါလေကုသိုလ်မှန်သမျှအကုန်လုတ်ပါလေဟိုးစိတ်ထဲမှာကြားရတာဒါကတော့အဖေဦးလေးပြောပြီးရင်အမေအကိုပြောရအောင်ပါပေါ့လေသူကခုတိရှိပါသေးတယ်
ปรมัตถ์လို့ခေါ်ပါတယ်သူ့ကိုတရွာလုံးอ่ะသူ့နောက်ကနာမည်ကိုปรมัตถ์วิเทศนาတက်တာปรมัตถ์မှာปรมัตถ์ပဲသူอ่ะအဲဒါခါတည်းปรมัตถ์အပြင်ရှိကနေวิปัตนาတက်တယ်วิปัตนาမောင်ဘ ᱹ ဘောวิปัตนาဥဘ ᱹ ဘောဥစဉ်တို့ခုနတန်းရှစ်တန်းလုံးကသူတို့စီရောက်အဲ့ဒီတော့ကသူတို့တရားအားထုတ်နေပြီပေါ့သုညာနေတာပရမတ်ဒီပရမတ်ဒီယုတ်တ္တနန္တပရမတ်ဒီယုတ်တ္တနန္တပရမတ်ဒီဝိပဿနာလေးဆရာတော်တစ်ပါးကိုကိုးကွယ်ပြီးတော့အဲ့ဒီဆရာတော်တစ်ပါးကဝိပဿနာတရားပြပရမတ်မြင်ဖို့အရေးကြီးတယ်ဝိပဿနာသာလေးအရေးကြီးတယ်တလောကံလုံးမှာဝိပဿနာသာလေးနိဗ္ဗာန်ရောက်တယ်ကျန်တာတွေကအလကားဟာတွေလို့ပြောသွားရှာအဲ့တော့အဲ့ဒီဘာကြီးဟာဘုဇင်းတို့အမြဲတမ်းသွားတဲပါလေကျွဲနေနွားနေပါနဲ့လင်းနေသူ့ဟာသူပြည့်ပြည့်စုံစုံပါပဲသားတွေသမီးတွေနဲ့အဲ့ဒီဘာကြီးကဘာဖြစ်သွားလို့ဆိုပရမတ်မှာပရမတ်ဝိပဿနာမှာဝိပဿနာဝိပဿနာပဲကုသိုလ်ထင်တယ်လှူတာတောင်အလကားလို့ထင်တာလှူတာအလကားဘာလို့မှတော့နိဗ္ဗာန်မရောက်ဘူးဟောတဲ့ဆရာဘုံမူတည်သွားတယ်လှူတာအလကားပဲနိဗ္ဗာန်မရောက်ဘူးနိဗ္ဗာန်ရောက်ချင်းဝိပဿနာလုံးအမလီဝိမု ക്തി ခင်မှာဒီဝိပဿနာမှာမလုံးမရင်ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ကုသိုလ်ကိုတန်ဖိုးထမ်းပြီးစွဲရံကနေဘာစွဲသွားတာလဲအလုတ်ကိုဘာဖြစ်သွားလဲစွဲသွားတာသူများတွေကိုလိုက်ပြောတယ်လူတာအရေးမကြီးဘူးလူတာကဘာမှမဟုတ်ဘူးလူတာကတန်ဖိုးမရှိဘူးလိုက်ပြောတယ်အခုတနန်းစီအကောင်းတယ်သူများစီမှာတောင်းမစားယုံတမယ်ပဲတောင်းမစားယုံတမယ်ပဲသားရီသမီးတွေပါဆင်းရဲကုန်တယ်အိနေချန်နေအကုန်ရောင်းပြစ်လိုက်ရတယ်ကြောက်စရာကောင်းတယ်နော်ဟုတ်လားဘာဖြစ်လို့လုံးဆိုတော့အစွဲကြီးတာကဒီကုသိုလ်မှတန်ဖိုးကြီးတယ်ဆိုပြီးစွဲလိုက်တာဒီကုသိုလ်ပဲလုံကြံတဲ့ကုသိုလ်တွေဘာလုံးဖြစ်တာလဲပယ်ဖြစ်တာလှူတာကိုပယ်လိုက်တဲ့အတွက်ကြောင့်အိမ်ရောခြံရောဝင်းနေရောအကုန်လုံးအိမ်နဲ့ဝင်းသုံးဝင်းအကုန်ရောင်းပြရသားသမီးတွေလည်းဒုက္ခရောက်ကုန်တယ်တော်ပါသေးတယ်သူတရားအထုတ်တဲ့ခါမှာသီလလေးတော့လုံလုံခြုံခြုံနေလို့လေအဲတော်တော်လေးကောင်းပါသေးတယ်သီလတော့ဒါနကိုပြစ်ပယ်ဖြစ်တာကုသိုလ်ထဲမှာပြစ်ပယ်စရာကုသိုလ်မရှိဘူးမရှိဘူးပြစ်ပယ်စရာကုသိုလ်မရှိဘူးဒီကုသိုလ်လည်းလောက်ရမှာပဲဟိုကုသိုလ်လည်းလောက်ရမှာပဲညံမရှိညံနဲ့ညံတုံးတဲ့သူတွေကသာလေကိုကိုကိုညံထက်တယ်လို့ကိုကိုအထင်ကြီးပြီးတော့ကုသိုလ်ရွေးလောက်တာဝိပဿနာမှာဝိပဿနာပဲဖြစ်တာဒီမှာဘုရားမရှိခိုးခိုင်းဘူးလားသမထနဲ့အာမထုတ်ခိုင်းဘူးလားထုတ်ပေါ်အာထုတ်ပေါ်အာထုတ်ပေါ်လူလဲလူသီလလဲစောင့်တမထာလဲအာထုတ်ဝိပဿနာလဲလုပ်ဘာဝနာလေးလဲလုပ်ဝေယဝဆလေးလဲလုပ်အကုန်ခိုင်းတာဘယ်ကုသိုလ်မှကိုယ်နဲ့မဆိုင်ဘူးဆိုတာတကယ်တရားရချင်းရင်ခဏပြောတဲ့အစွဲနဲ့ပြောတရားနဲ့ပြောရင်တော့စွဲခြင်းဟာစွဲဆိုတာဒီကုသိုလ်စွဲတဲ့ပုဂ္ဂိုလ်ဟာအလုတ်ကိုသွားပြီးတော့မစွဲနဲ့လုပ်သည်များကုသိုလ်ပြောသည်များကုသိုလ်စိတ်ကူးသည်များကုသိုလ်ဖြစ်ဖို့အရေးကြီးတာရှင်းတော့ခုပြောတာစောစောကလူတော့သွားမပြောပါနဲ့ဒါနဘာမှအသုံးမချဘူးသွားမပြောနဲ့ဟုတ်လားအိမ်ရောခြံရောအုံးမင်းကြီးတွေနဲ့နှစ်ဝင်းသုံးဝင်းရှိတာအကုန်ကုန်နေခုလမ်းဘေးမှာလောက်ကိုနေရတာသူများအိမ်ဘေးမှာကိုအဖီလေးချနေရတာခွတ်ွက်ကြည်စမ်းကန်ဟုတ်လားဘာဆွဲသွားလို့ကုသိုလ်အလုတ်တစ်ခုတည်းကိုဆွဲသွားလို့ကုသိုလ်ဖြစ်အောင်လုပ်နိုင်တဲ့အလုတ်10မျိုးတောင်ရှိတာအဲ့ဒါတစ်ခုတည်းဆွဲသွားပြီတော်သေးတာပေါ့ဒါနဆွဲလို့ဘာပါလဲဒါနဆွဲမှတော့ဝိပဿနာမှဝိပဿနာဆိုကျန်တာတွေမဆွဲတော့ဘူးဘယ်သူမှလည်းမယုံသေးတော့ဘူးဘယ်သူမှမယုံသေးရင်သူတအိမ်လုံးကလည်းမယုံသေးတော့ဘူးဒီဓမ္မတတ်တည်းရဲ့အကြောင်းအကျိုးပေးဟာညာလို့မရဘူးညာလို့မရဘူးကိုယ်ကကြီးတဲ့သူမယုံသေးရင်ကိုယ်ကြီးလာတဲ့ခါကျတော့ကိုယ်ငယ်တဲ့သူတွေကလည်းမယုံသေးဘူးဟုတ်လားဒီမှာတောင်းပန်ပါနဲ့တော့ကုသိုလ်မစွဲနဲ့တော့ကုသိုလ်ကိုစွဲကုသိုလ်အလုပ်ကိုမစွဲနဲ့ပြောတာနော်ဟုတ်လားတကယ်ဖြစ်ရမှာကတော့ဘာကြီးပဲရနေရမှာကုသိုလ်ကြီးပဲရနေရမှာကုသိုလ်ကြီးရဲ့အဲ့ဒါညာရှိသွားပြီဉာဏ်ရှိသွားတဲ့ပုဂ္ဂိုလ်ဒီကုသိုလ်ကိုဆွဲသွားတယ်ကုသိုလ်ရဲ့အလုပ်တွေကိုမဆွဲတော့ဘူးတပြည့်စည်လဲစရာရှိရင်လဲမှာပဲတောက်ရဖြည့်စရာရှိရင်ဖြည့်မှာပဲထီးလေးသူများမိုးပေးစရာရှိရင်သဘောပေါက်လားမသိခုပြောတာကုသိုလ်မဆွဲဘူးဒါပေမဲ့ဆွဲခြင်းရံဆွဲနေကြတာပါဆွဲခြင်းရံဆွဲနေကြတာပါဘာလေးနဲ့ဆွဲတာလဲလို့မေးရင်ကာမုပါဒနာဒိဋ္ဌုပါဒနာသီလဘဒုပါဒနာအတ္တဝါဒုပါဒနာတရားလေ10မိနစ်လို့တော့တော့ဘုံအများကြီးခေါ်ချင်းနေတာကိုလူချင်းတာတွေကိုစွဲနေတာရှိတယ်ကာမှုပါဒနာကိုဖြစ်ချင်တာလူချင်းတာတွေဒိဋ္ဌုပါဒနာကိုကောင်းတဲ့ထင်တာတွေကိုစွဲနေတာရှိတယ်သီလဘုရုပါဒနာကိုအလေးအကျင့်ကတာမှန်တယ်ဆိုပြီးတော့
စွဲနေတာရှိတယ်အတ္တဝရုပါဒနာငါတော်တော်ဟုတ်လာပြီဆိုပြီးတော့ငါပေါ်မူတည်ပြီးတော့လေစွဲနေကြတာရှိတယ်အစွဲလေးမျိုးအဲ့ဒီအစွဲလေးမျိုးကျွတ်မှသောတာပန်ဖြစ်တာဟုတ်လားတဂရကံဖြစ်တာအနာကံဖြစ်တာယဟန္တာဖြစ်တာအရိယာတွေဖြစ်တာအစွဲကျွတ်ဖို့အရေးကြီးတယ်ခုဒီလူတွေကိုယ့်ကိုပြန်ကြည့်ပေါ့ဘာစွဲလဲခုဒီမှာနေရတာအဆင်ပြေလားအိမ်မှာအိတ်တာရဲ့ဒီမှာအိတ်တာရဲ့ဖယားကောင်းတယ်အစွဲအစွဲအိပ်ပြောရင်ဘာမှမသိဘူးမသိရင်စွဲဦးမလားဟောမသိလို့မစွဲတာကတော့ဘာမှသုံးမရအောင်အိပ်ပြောလို့မသိတော့လို့မစွဲတာဘာမှသုံးမရဘူးအိတ်နေရက်နဲ့လေအော်ကြည်စမ်းငါအเจ้าမှအိတ်တော့ခုလုခုလုမရှိဘူးအိမ်မှာကြတော့မမွေးရနဲ့ဗာနဲ့တိတ်လို့ခုလုခုလုမရှိတာပြောတာမဟုတ်ဘူးတော့เจ้ามันนี่တော့ဒီမှာအစွဲမရှိတော့ခုလုခုလုမရှိတော့ဘူးအိမ်မှာပြန်ရောက်တော့ကိုယ့်အိမ်ကဟာတွေကိုဘာလို့ဥမာလဲဒီမှာနေပြီးတော့အိမ်ကအိယာကိုပြန်စွဲနေရင်လည်းခုလုခုလုပဲဟုတ်လားကိုယ့်စိတ်ထဲမှာခုလုခုလုဖြစ်တာသိုးသနောကိုယ်ဖြစ်ချင်တာကြောင့်လည်းပဲစွဲကြတယ်လိုချင်တာရချင်တာကြောင့်ကိုယ်ထင်ချင်လို့ထင်ပြီးတော့လည်းစွဲကြတယ်ဟိုဒီမေတကဘာလုံးတကဘာလုံးရောက်ဖူးတဲ့လူတွေပါတာပဲဟုတ်တယ်မလားဟိုအိမ်ဒီအိမ်လေဘူးတဲ့လူတွေပါတာပဲဟိုအရက်ဒီအရက်တဲဘူးတဲ့လူတွေပါတာလေပါတာပဲဘေးအခန်းထဲမှာနေရတာအလွတ်လပ်ဆုံးအကောင်းဆုံးလေသူများအိမ်နဲ့ကိုယ့်အိမ်နဲ့ကိုယ့်အိမ်သူများအခန်းနဲ့ကိုယ့်အခန်းနဲ့ဟောအေးကောင်းဆွဲရနော်အော်ဒီမှာရိတ်တာတခြားဝင်မှုတဲ့လူတွေရှိတာပဲတခြားရိတ်တာတွေနဲ့ဒီရိတ်တာနဲ့တူလားဘယ်ဟာကောင်းလဲဟောစွဲတာဟုတ်လားစွဲတာကမ္မတက္ကတာတမ္မာဒိဋ္ဌိညာငါဟေးကုသိုလ်သာကိုရအောင်ဆိုတဲ့ညာရောက်သွားရင်ဝိပဿနာကုသိုလ်ကမ္မတက္ကတာတမ္မာဒိဋ္ဌိညာငါစွဲသေးတယ်နော်ဟုတ်လားသူဆွဲထားတဲ့ငါကုသိုလ်ကြီးဆွဲထားရကနေပြီးတော့ဘာရောက်သွားလာမလဲသစ္စာနုရောမိကဉာဏ်ရောက်လာသစ္စာနုရောမိကဉာဏ်ဆိုတာဝိပဿနာဉာဏ်ဝိပဿနာဉာဏ်ဆိုတာအာယုံဆွဲရမှာလားကိုယ်စိတ်ကိုဆွဲရမှာလားဝိပဿနာဉာဏ်ဆိုတာအာယုံလည်းမဆွဲရဘူးစိတ်လည်းမဆွဲရဘူးအာယုံလည်းဆွဲလို့မရဘူးလေဝိပဿနာအာယုံကတော့သူဖြစ်ပြီးပြပေါ်ပြီးပြောက်ထင်ရှားပြီးချုပ်ပါညာကိုသိတဲ့အတိုင်းသာထားလိုက်တော့အာယုံလည်းဆွဲလို့မရဘူးကိုယ်စိတ်ကလည်းပဲအခုသွားခြင်းရသွားပြတ်ဆိုမရသွားခြင်းရသွားကိုယ်စိတ်လည်းဆွဲလို့မရဘူးဟုတ်တယ်မလားအာယုံလဲစွဲမရဘူးစိတ်လဲစွဲမရဘူးဒါပေမဲ့ကိုအမြဲတမ်းအားထုတ်နေနိုင်တဲ့အကျင့်လေးသာစွဲခြင်းစွဲဝိပဿနာအားထုတ်လို့ဝိပဿနာလမ်းကြောင်းပေါ်ရောက်လာပြီဆိုရင်သစ္စာနုလောမိကဖြစ်လာပြီဝိပဿနာဉာဏ်လမ်းကြောင်းပေါ်ရောက်ပြီဆိုရင်သွားခြင်းရသွားတဲ့စိတ်လာခြင်းရလာတဲ့စိတ်ဖြစ်ခြင်းရဖြစ်နေတဲ့ဓမ္မတဘာဝတွေကိုစွဲဦးမလားမစွဲတော့ဘူးဒါပေမဲ့ကိုအားထုတ်လို့ရတယ်ဆိုတဲ့အကျင့်လေးကိုတော့ซวยล่ะดิဟုတ်လားဒီလိုလေးထိုင်နေတာလေးကိုซวยလာတယ်ဒီလိုလေးယက်တာလေးကိုซวยလာတယ်အိုးဒီလိုလေးလမ်းလျှောက်တာလေးကိုซวยလာတယ်ဒီလိုထိုင်မှပိုအဆင်ပြေတယ်ซวยလာဒီလိုယက်မှပိုအဆင်ပြေတယ်ซวยလာတယ်ဒီလိုလမ်းလျှောက်မှပိုအဆင်ပြေတယ်ซวยလာတယ်အခုတော့ဒါကလေးညက်နေပြန်ညားတော့မှာလေဒီလောက်တော့ခေါမပေါ်နှုံးဝင်တရားအထုတ်တဲ့သူတို့စကားရဟဲ့အဆင်ပြေအောင်လမ်းလျှောက်ကြည့်ပါလားအဆင်ပြေအောင်ထိုင်ကြည့်ပါလားအဆင်ပြေအောင်လှုပ်ကြည့်ပါလားအဆင်ပြေအောင်ငြိမ်ကြည့်ပါလားအဆင်ပြေအောင်ပဲခေါ်နေရတာအဆင်ပြေအောင်ခေါ်လို့တရားအထုတ်ရတာအဆင်ပြေပြီဆိုရင်အဲ့ဒါနေပဲတရားစခန်းသိမ့်ပြန်သွားကြတာတရားအထုတ်လို့အဆင်ပြေတာကိုတရားထင်နေတာအဆင်ပြေတာကြီးကိုစွဲနေကြတယ်ဝိပဿနာဓမ္မဝိပဿနာဉာဏ်ရှိရင်လောကကြီးဟာအဆင်ပြေတာလားမပြေတာလားပြေခြင်းလည်းပြေမယ်မပြေခြင်းလည်းမပြေဘူးလောကသဘောအဲ့ဒါကိုကိုကအမြဲတမ်းအဆင်ပြေခြင်းနေဘာကြီးစွဲနေတာအဆင်ပြေတာကြီးကိုစွဲနေတာတရားရိပ်သားတွေမှာတရားစခန်းတွေမှာယောဂီတွေကများသောအားဖြင့်ဘာပဲစွဲတာများအဆင်ပြေတာကြီးစွဲပြီးတော့အဆင်ပြေအောင်ကိုမနေလုပ်နေကြတာအဆင်ပြေတာကြီးဖြစ်လာရင်ဘာလုပ်ထားလဲလဲစွဲနေတာတက်တက်လုံးမဲအမလီဒီအဆင်ပြေတာကြီးနဲ့သွားတော့မလို့သိမလဲဆိုရောဟောတော်ဆိုဒုက္ခရောက်ဟုတ်လားဘာကြီးသွားစွဲနေတာလဲအဆင်ပြေတာကြီးစွဲနေသွားစွဲနေတာအမလီပေါ့ပေါ့မလုပ်နဲ့အဆင်ပြေတယ်ဆိုတာကလည်းအဆင်ပြေတာကတော့တရားအထုတ်နေရင်အဆင်ပြေတယ်ထိုင်လို့အဆင်ပြေတယ်ရက်လို့အဆင်ပြေတယ်ဟုတ်တယ်မလားအဲ့ဒါဒီတိုင်းဖြစ်တာလားကိုကြိုးစားထားတာလားဒီမဲ့ကြာကြာထိုင်နေအောင်တော်တော်ကျင့်ထားတာ
ဟုတ်တော့ကြကြထိုင်နေရောတော်တော်ကြင့်ထားတာအဆင်ပြေတာစွဲတာအဆင်မပြေတာပေါ်ရင်ကိုကပြင်ပြီးတော့မလုပ်လိုက်ပါလေထိုင်လိုက်မှာပေါ့အမလေးအဆင်ပြေအောင်လုပ်တာများထိုင်တတ်တယ်ဒီမဲ့ဒီလိုလေးအသာလေးပထမအဆင်ပြေတာစွဲတယ်နောက်ကြတော့အဆင်ပြေအောင်လုပ်တာယူကိုစွဲနေတာတရားကမှတ်မမှတ်ရသေးဘူးဘာလုပ်နေတာတော့အဆင်ပြေအောင်ရင်လုံအောင်မဲ့တရားကအာမထုတ်ရသေးဘူးဘာလဲအဆင်ပြေအောင်လုပ်အောင်မဲ့အဲ့ဒီအဆင်ပြေအောင်လုပ်ရင်းနဲ့သေသွားတဲ့သူတွေတပုံကြီးအဆင်ပြေအောင်လှုပ်တာကြီးကိုစွဲနေကြတယ်တဲ့အဲ့ဒီအဆင်ပြေအောင်လှုပ်တာကြီးစွဲတဲ့သူဟာအချိန်မရွေးအဆင်ပြေအောင်မနေတတ်သေးလို့ဟုတ်လားအချိန်မရွေးအဆင်ပြေအောင်ဒီလိုနေတာအဆင်ပြေတာလားဒီလိုနေတာအဆင်ပြေတာလားဟိုလိုနေတာအဆင်ပြေတာလားဆိုနေတာထိုင်တာကအရေးမကြီးဘူးအဆင်ပြေအောင်နေတတ်ဖို့အရေးကြီးတာဘာအဆင်ပြေအောင်လဲလို့မေးရင်စိတ်ခိုးလို့ခုလူလောဘဒေါသမောဟတွေမဖြစ်အောင်နေတတ်သွားပြီဒီလိုထိုင်ထိုင်ဒီလိုရရခိုးလိုထိုင်ထိုင်ခိုးလိုရရကိုကျင့်တဲ့အကျင့်ကိုစွဲတာလေမရှိတော့ဘူးသဘောပေါက်လားမသိဘာလေးပဲစွဲသွားတာလဲဆိုတော့လောဘဒေါသမောဟမရှိဘဲနဲ့စိတ်ကလေးကနေတတ်နေတာကိုပဲဘာဖြစ်သွားလဲစွဲသွားတာသဘောပေါက်လားမသိခုဒီလူတွေခုစွဲတာတွေတစ်ခုစီတစ်ခုစီပြောခဲ့တယ်ဘယ်အဆင့်အောင်ရောက်ပြီလဲအထောက်ကြတာပြောဟောအိမ်မှာတပြည့်တော့မရှိရင်မဖြစ်ဘူးဖေပြန်ရအောင်မယ်နံပါတ်1အစွဲလေဟုတ်တယ်မလားအမလေးကုမ္ပဏီမှာဗျာလက်ဖြန့်ဖွင့်ပြီးတပြီတော့ပြန်ရအောင်မယ်အလုပ်ထဲတပြီတော့ပြန်ရအောင်မယ်ဆေးရုံကတပြီတော့လူနာတွေမပိတ်ခဲ့ဘူးမလားလက်ဖြန့်ခရင်းညနေတော့ချိန်ခဲ့တယ်မလားခရင်းညငါမရှိရင်မဖြစ်ပါဘူးဆိုတဲ့အစွဲကြီးပဲရှိသေးတယ်နော်ငါမရှိရင်မဖြစ်ဘူးဆိုတဲ့အစွဲကြီးအတ္တဝါဒုပါဒနာအဲ့ဒီအစွဲကြီးကိုဆုတ်ထားတာအဲ့ဒါယူဘာလို့ကောင်းမှာလဲလွတ်ရမှာလွတ်လိုက်တော့မှကိုယ်ကံတွေကောင်းလာမယ်ကမ္မတက္ကတတမဋိဋ္ဌိဉာဏ်တွေပေါ်လာမယ်အဲ့ဒီဉာဏ်ရှိလေအစွဲလွတ်လေလေနောက်ဆုံးကုသိုလ်ကိုစွဲလာမယ်ကုသိုလ်အလုပ်တွေကိုပါမစွဲတော့ဘူးအခုပြောလိုက်ပြီအခုပြောလိုက်ပြီဟေးဝိပဿနာအလုပ်အားထုတ်တယ်ဆိုတာတော့ကိုကျင့်ထားတာတွေတော့မစွဲတော့ဘူးကိုကျင့်ထားတာစွဲတဲ့လူတွေပါလားကဲတရားမှတ်ကြဆိုဟေးဆိုဘယ်လိုလုပ်လိုက်လဲအဲဒီလိုမှတ်မရတဲ့ပုံမျိုးလေဒီလိုလုံးမမှတ်ရတဲ့ပုံမျိုးလုပ်ကြတာလေဟုတ်လားဒီလိုလက်နှစ်ဖက်ထပ်ပါလို့စာလည်းမပါပါဘူးလက်မချင်းတစ်ခုထိပါလို့လည်းမပါဘူးဒီလိုလေးထားပါလို့လည်းမပါပါဘူးစာထဲမှာဘယ်နေရာမှကိုမပါပါဘူးဟုတ်ပါလားဖယားရှင်ကိုရောမြတ်ကြီးကအစွဲကျွတ်အစွဲလွတ်ပြီးနိဗ္ဗာန်ရောက်အောင်ဟောတာဘာတစ်ခုကိုစွဲအောင်မပြောပါဒါပေမဲ့သူ့စိတ်သူ့အခြေအနေသူ့ဉာဏ်သူ့သူ့ဝရိယနဲ့အခြေအနေပေါ်မူတည်ပြီးတော့တဆင်ချင်းတဆင်ချင်းတော့မပြောခဲ့ဘူးလားပြောခဲ့တာပြောခဲ့တယ်ဉာဏ်ရှိမှအစွဲလွတ်မယ်ဉာဏ်ရှိဘယ်ဉာဏ်ရှိရမှာလဲကမ္မတက္ကတတမဋိဋ္ဌိဉာဏ်ကုသိုလ်ကိုစွဲတဲ့အစွဲကုသိုလ်ကိုစွဲတဲ့အစွဲကနေပြီးတော့နောက်ဘာတဆင့်လာလဲဆိုတော့ကုသိုလ်ဖြစ်အောင်လုပ်တဲ့အကျင့်တော်မစွဲနဲ့တော့တဲ့ဟုတ်ပလားကုသိုလ်ဖြစ်အောင်လုပ်တဲ့အကျင့်တော်မစွဲနဲ့တော့ကုသိုလ်ဖြစ်အောင်လုပ်တဲ့အကျင့်ကိုစွဲနေတဲ့ပုဂ္ဂိုလ်ဟာကုသိုလ်ဖြစ်အောင်လုပ်ကိုလုပ်နေရသေးတယ်လုပ်ရင်းနဲ့ကုသိုလ်မဖြစ်ဘူးဟုတ်လားကုသိုလ်ဖြစ်အောင်မလုပ်နေရလဲလုပ်ယူနေရသေးတယ်လုပ်တာကိုသူအကျင့်စွဲနေတာကိုအဲ့ဒီပုဂ္ဂိုလ်ဟာလုံသမျှကုသိုလ်တော့မဖြစ်သေးဘူးအဲ့တော့လုံရင်းနဲ့ကုသိုလ်ရအောင်လုပ်တာကိုမစွဲတဲ့သူဟာလေသူတော်ကောင်းတတ်တဲ့အားကောင်းလာတဲ့အခါကျတော့လုံသမျှဘာဖြစ်လဲကုသိုလ်ဖြစ်လာတဲ့ပြောသမျှလည်းကုသိုလ်ဖြစ်လာတဲ့စိတ်ကူးသမျှလည်းကုသိုလ်ဖြစ်လာတဲ့ပြောချင်တာတွေပြောနောက်ကနေသိမှပါပဲကွာလို့လှုပ်ရှားလည်းမလို့တော့ဘူးပြောထွက်ကြတဲ့ကအလကားစကားတွေကိုမပြောတော့ဘူးသဘောပေါက်သွားလားမသိဘူးအဲ့ဒီကြီးအချိန်မှဘာစွဲသေးတော့ဘာမှမဆိုကိုအချင်းကိုမဆွဲတော့ဘူးနော်တိလပ္ပရပါရမတာကိုအလေးချင်းကိုလည်းမဆွဲတော့ဘူးအတ္တဝါဒုပါဒနာကိုငါမှဟုတ်လာပြီဆိုတာလေမဆွဲတော့ဘူးတဖြည်းဖြည်းချင်းနဲ့အစွဲတွေဘာဖြစ်လဲလွတ်လာတယ်အဲ့ဒီလွတ်လာပြီးတာနဲ့မက္ကတ္တသညာဏတ္တသတမဋိဋ္ဌိဆိုတာဝင်ပါလေမဉ္ဇဉ်ဖွဉ္ဇဉ်နဲ့နိဗ္ဗာန်ရောက်တယ်စွဲတဲ့သူတွေမမြင်နိုင်တဲ့နိဗ္ဗာန်ကိုရတယ်စွဲတဲ့သူတွေမမြင်နိုင်တဲ့နိဗ္ဗာန်ကိုရတယ်လောဘဒေါသမောဟသောသောကပြောသလိုဥပါဒံ၄ပါးနဲ့မရှိတဲ့မဉ္ဇဉ်ဖွဉ္ဇဉ်တွေမြင်နိုင်တဲ့နိဗ္ဗာန်ကိုရတယ်။အဲ့ဒီမဉ္ဇဉ်ဖွဉ္ဇဉ်ရသွားတာကိုမဲ့ပုဂ္ဂိုလ်ဖို့ပုဂ္ဂိုလ်အရိယပုဂ္ဂိုလ်လို့ခေါ်ပါတယ်တဲ့။အဲ့ဒီပုဂ္ဂိုလ်မှာဘာအစွဲရှိသွားလဲဆိုရင်သူ့စိတ်အာယုံဟာနိဗ္ဗာန်ကလွဲပြီးတော့မဉ္ဇဉ်ကြတဲ့အချိန်ဖွဉ္ဇဉ်ကြတဲ့အချိန်တခြားအာယုံမပေါ်တော့ဘူး။နိဗ္ဗာန်ပဲစွဲသွားတယ်။မဉ္ဇဉ်ဖွဉ္ဇဉ်ကနိဗ္ဗာန်ကိုစွဲသွားတယ်။သူတော်ကောင်းကအရိယသူတော်ကောင်းကမဉ္ဇဉ်ဖွဉ္ဇဉ်မယ်စွဲတယ်အဲ့ဒီအသိဉာဏ်တွေပဲနေသွားတယ်တဲ့အစွဲတွေဘာဖြစ်ကုန်လဲလွတ်ကုန်တာလားကျွတ်ကုန်တာလားစွဲနေတာလားမကောင်းတာစွဲရကနေပြီးတော့ကောင်းတာကို
ซวยตัวดิอริยะผิดตัวดิဆိုတာလည်းဘာလို့သွားတာလဲซวยตัวดิဒီစိတ်ရှိနေတဲ့အာယုံနဲ့ซวยရအောင်မယ်ဒီဒီစိတ်ရှိတဲ့အာယုံနဲ့ซวยရအောင်မယ်နိဗ္ဗာန်အာယုံကို तू မမက်နေဘူးလားမက်နေလားကိလေသာနဲ့မက်တာမျိုးမဟုတ်တော့ဘူးနော်ဒီစိတ်နဲ့ဒီအာယုံနဲ့ဆုံးပြီးซวยပြီးထောင်ချီနှောင့်ချီတယ်လို့ပဲဒီซวยခြင်းဟာခုဒီလူတွေတစ်ဆင့်တစ်ဆင့်ပြောခဲ့ပါတယ်ဒီကြားထဲမှာအဆင့်100လောက်ပြောလေရပါသေးတယ်ဆွဲခြင်းဟာဆွဲလားဘယ်အဆင့်ရောက်နေတော့အဲ့ကြတဲ့ပြောစရာရှိတယ်အမလီသားဆွဲသမီးဆွဲအိုးဆွဲအိမ်ဆွဲနေရာဆွဲကိုဖြစ်ချင်တာတွေဆွဲနေတဲ့သူတွေကအဲ့လိုဆိုရှင်းပြီဗျာတဲ့တပြိတော့အဆွဲလွတ်ခြင်းတော့ပြီးဘာအကျင့်မှမကျင့်တော့ဘူးအကျင့်မှလွတ်လိုက်တော့မယ်ကိုကျင့်တဲ့အကျင့်ကိုလွတ်ဖို့ကထိတ်ဆုံးကြမှာနော်ဟုတ်လားကိုကျင့်တဲ့အကျင့်ကိုလွတ်ဖို့ကနိဗ္ဗာန်ရောက်ခံပြီးကြမှာဘာလို့ရတာလဲလွတ်ရတာမတိုင်ခင်တော့ဘာဖြစ်ရတာလဲကျင့်ရသေးတယ်ကျင့်ရသေးတယ်ကုသိုလ်အကျင့်တွေကျင့်ရသေးတယ်ကုသိုလ်အကျင့်တွေကျင့်ရသေးတယ်နောက်ဆုံးကုသိုလ်အကျင့်တွေအကုန်လွတ်တာဟာယဟန္တာဖြစ်မှာလွတ်တာနော်တရားဟောရတာလဲအမလီပင်မန်းလိုက်တာတော့ကြာကြာအမလီအစွဲလွတ်ပြီးပြီအမလီကိုကျင့်တာတော့လွတ်လို့ပြောတယ်တပြိတော့ကနေရစပြီးကျင့်ကိုအဲ့လိုမကျင့်တော့အဖြစ်လွတ်ခိုင်းတာမဟုတ်ဘူးသဘောပေါက်ပြီးတော့ဘာဖြစ်တာလဲလွတ်ခိုင်းတာซ้วยมิซ้วยอ่ะซ้วยดาดิโกบาลงออกมาเลยลွตบาเนี่ยตะคูတော့ပြောခြင်းมาเลยဒီတရားတွေကဒီလိုတစ်ခါလေးနာယုံ ਨੇ မຢากဘူးပြန်ပြီးတော့ထက်ခါထက်ခါနာကြပါတဲ့အဲ့ကြတော့မှကိုနားလေသလောက်နာနားမလေသေးရင်လည်းနားလေသလောက်လေးနာနားလေတာကိုထက်နာနားမလေတဲ့တရားလေထက်နာပြီးတော့တဖြည်းဖြည်းသဘောပေါက်လာပါလိမ့်မယ်နိဗ္ဗာန်ရောက်အောင်သွားတာซ้วยထားတာတစ်ဆင့်ချင်းတစ်ဆင့်ချင်းဒါလေးซ้วยလိုက်လွတ်လိုက်နောက်တစ်ခုซ้วยလိုက်လွတ်လိုက်နောက်တစ်ခုซ้วยလိုက်လွတ်လိုက်နောက်တစ်ခုซ้วยလိုက်လွတ်လိုက်နေအိုးမြင်ကြည့်လိုက်စမ်းပါတော်တွင်တာဇံကားလीကြာဇံခေါ်လားတာဇံခေါ်လားတော်တော်ကြာဇံပဲသိတယ်ဒီတစ်ကိုင်းဆွဲပြီးဟိုဘက်ကူဒီတစ်ပိုင်းဆွဲပြီးဟိုဘက်ကူဒီကောင်မလွတ်ရင်ဟိုဘက်ကိုရှင်းလားခုပြောတာဒီကောင်မလွတ်ရင်ဟိုဘက်ကိုမရောက်ဘူးဒါမြင်ဒီဟာမဆွဲလို့ရောမရဘူးဆွဲတော့လဲဆွဲထားဆွဲထားသမျှဘာလို့ဖို့လဲလွတ်ရဖို့လို့သဘောပေါက်ပါတဲ့အဲ့ဒါညံဆွဲထားသမျှဟာလို့ရဖို့လို့သဘောပေါက်မြင်အမေတာဇံပြောမှမြင်သွားတယ်လူတရားဆွဲထားသမျှဟာဘာလို့ဖို့လဲလွတ်ရဖို့ပါတဲ့မလွတ်ဘူးဆိုရင်ဘာပြန်လုံးပါလဲဘက်ပြန်လာမေးဟုတ်လားသဘောပေါက်ပါဆွဲထားသမျှဟာကိုယ်အိမ်ကလည်းဆွဲထားသမျှဟာကိုယ်သားသမီးတွေကလည်းဆွဲထားသမျှဟာလွတ်ဖို့ပဲကိုယ်လုပ်ငန်းကိုင်ငန်းတွေဆွဲထားသမျှဟာလေသူလွတ်သေးခွဲရှင်ခွဲကွဲမှလွတ်မှလားအသိဉာဏ်နဲ့အစိုးရကြတဲ့လွတ်မှလားซวยတော့ဘာလုပ်ထားမှာလဲซวยထားซวยထားသမျှဟာလွတ်ဖို့ကိုเจ้าကိုကံလဲซวยထားဘာလုပ်ဖို့လို့သိရမှာလဲဥစိတ်ကိန်းနာကြီးလဲအဲ့ဒါပါပဲသဘောပေါက်ပါလောကတမှုတိနဲ့ซวยတာအာယုံပြုတာကဒိဗိုင်းကိုစိတ်ထဲမှာလွတ်ရမှာလို့သိတာကဒိဗိုင်းနဲ့ကိုစိတ်ကိုအတိညာဉ်နဲ့ကိုရှိတဲ့အရေးချင်းအတိုင်းသဘောပေါက်နိုင်တဲ့လောက်သဘောပေါက်ပြီးတော့ซวยထားသမျှတွေဟာလို့ရမှာပဲလို့အဲ့ဒီအတိညာဉ်လေးပေါ်ရင်ကိုကျေးဇူးများပါတယ်အဲ့ဒီအတိညာဉ်နဲ့ပဲနေကြထိုင်ကြသဖြင့်သမုဒိသစ္စာပေါ်မှာသီလရှိရှိနဲ့နေပြီးတော့ပရမတ္ထသစ္စာပေါ်မှာဝိပဿနာဉာဏ်တွေတိုးတက်ပြီးတော့အရိယာမဉ္ဇဉ်ဖွဉာဏ်ရနိဗ္ဗာန်ကိုရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း